อ่ะเมมโลโลกะเลยกัวอ่ะงาดิมาอาราดาเลจินเนี่ยเลยไม่มีหูล่ะเมอ้าเมอาราดาเลจินน่ะงาลาที่เลยกัวเมียเลยกัวบอลงอ่ะเมเมียสิมาบ่าละเนวาที่ที่มาบ่เปียเมสกาวกั่นเปียวน่ะเนาะเมนาร่อมเมอ๋อเฮ้กอกนี่เมนูกอกเนี่ยแหละกัวสุญญะเนี่ยเว้ยเดี๋ยวมางากระเป๋าซะมาล่ะเมนูอย่าไปเอาถ่ายเจียมาล่ะฮะกาเย็นไม่ใช่แล้วกอกนี่เรตันงอไม่มีหูอ๋อกูรู้แล้วเปียกูก็สุญญะน่ะเว้ย ဒီမှာကောင်းကြီးတိုင်နေတူနေတူဘာလို့နေမှာဆိုနေမှာကယူဆောင်မှာပေါ့ဗျအိုက်တင်ပြတ်ဘာမှမသိဘူးမင်းသားယူရတယ်တမျိုးဘာလာကြွနေတယ်ဒီမှာကပြားဆက်လို့မရလို့စိတ်ညစ်နေတာကွာဟမ်ကျွန်တော်မလုပ်နေသေးလို့မင်းလာဦးညာရင်ကုန်တဲ့အိုက်တောင်ကျင့်နေတာဗျကုမလို့ဘာဒီကောင်ငါတော့လေးလာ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 လ
我这边呢嘞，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 
มินุกองเนี่ยจี้ได้หลูอ่ะเหงเด้หลูอนัยจิ้นเจ้ซอยมินุอาลงเนี่ยงาจี้ได้กว่าอะกูอยากเลยญีกูจิ้นล่ะไม่จ้วบาเนี่ยเอ้ยลาจ้วนี่ไอ้หลอเลยหมดเอ้าชาไม่ชินเนี่ยด่าบาแหละด่าบาแหละตรงป่าวบ่ตู้อ่ะแหละอภิอ่ะอีเอ้อกูจี้တော့อภอย่าแหละอกูซอยอภิแล้วไม่ရှိတော့อเมแล้วไม่ရှိတော့มินุซ้มมาแม่หลูงาเว้ရှိတော့แหละเอ้ยเอ้ยတော့ ไอ้เอ็งตาลีจ้าเนี่ยนะเว้ยแกเฮ้ยเอาเนี่ยทำไมจ้าน้าจ้าวะเฮ้ยแม่ทำไมจ้าเนี่ยไปยังเทปเลยโอ้ไปดิงเหรอทุ่งนาเนี่ยมาดูเทปไปดิงบ่ว่ะมาดูอะไรจังงาไม่เอาเสียดจ้าเนาะฮะเฮ้ยโอ้ไม่เอาหยุดเลยเนี่ยมาล้อมกูอีลาเนี่ยไม่อภิราสวัสดิ์เลย ไม่ลูกเราเหนียวจ้ามาหมดงั้นไอ้ไอ้หรอกชี้ซ้ำมาโอ้ยอย่าพูดหนูว่าไม่อยากพูดโอ้ยอย่าบ้าเลยว่ากูอ่ะช่องสิบหกตัวไม่อยากเลยเฮ้ยมาม่ามามีอู้ทำไมซ้ำไม่อยากล่ะโอเคมังลิงอ่ะมันมาอ๋อจิ้มมาละจุ้ยจุ้ยเมย์โอ้ยมาม่าเลยจิ้มมาว่าซ้ำอย่างนี้มั้ง เองกูมาปาเซ่เดี๋ยวต้องมาเชล่ะอย่าบ้าเลยโอ้มาเลยจ๊ะมาเลยสกายจ้าอย่าให้คนที่เนี่ยแต่เดี๋ยวมาทักที่เนี่ยโอ้มามากายยิ้มมุมละโอ้จุดเราต้องมาตัวใครแล้วไหมเนาะโอ้ยนี่มาอะไรลูกจะมาหรือเปล่าเลยไหมมาเลยอุ้งเนี่ยสกายเอ้ยซื้อเปล่าฉันเนาะโอเคมาที่เนี่ยจะนั่นนี่มาละโอ้ยจะเกี่ยวอะไรปัสกายด้วยโอ้ยโอ้ยนี่มาเอา妈妈，你老阿老讲，给有人塞你啊，来了。七楼，七楼，妈妈，七楼，啊，有那个，我的妈妈，啊，这个，我的，哪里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 ，啊，啊，啊，爸爸，带带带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 ，带
么懵了，我有点脸了，我有点脸，多包一回。那有几两再说咱们俩不得有。这有啥呗嘞？嗯？没到月边了没？没到过，老早跟你玩了。八月了嘞，没到哎。八什么边了？西了嘞？完了，跟人家哪个来了嘞？哪个来搞嘛嘞？谁来比嘛嘞？大妹，大妹，哥五月你超有一条。มาดูมากันไหนน้องลูกบ่ฮะมาดูแกไปอดอเว้ยนะอดอเว้ยมาแล้วก็ไหนไปดิมาจนอูเล่เลยอฉิกะเนี่ยเดี๋ยวจะยีล่ะกาวล่ะไม่กาวล่ะน้าท่องไปซะมามาก็เลยมาจ้าได้อย่างนี้เดี๋ยวจ้าได้แหละเว้ยอ๋อมาดูก็แล้วเปียขะเนี่ยไอ้จ้าได้ในเคสเนี่ยจุกกะเนี่ยน้าท่องไปเคสเอาชินๆนี่ไม่เปล่าซะมาเนี่ยดาอนุปัญญาเปียอย่าอึดแต่อี้จี้เนี่ยบ่มาดิเลยอ๋ออะแล้วเว้ยจ้าได้ในน้าท่องไปคุณดิบ่คุณดิบ่เฮ้ยเปียเปียแกจะน้าท่องเนาะအချစ်အမုန်းတရားရာဆိုရင်အစ်စ်မှာနှလုံးသားကိုဒီပိုဂရစီပေးလိုက်တာမချွတ်မလွတ်တဲ့ဘဝလေးအတိတ်ကံကြီးမှာတောင်းတင်ခဲ့ပေါ့အချစ်ဆိုတာကိုမင်းတန်ဖိုးမထားရင်မျက်ရည်ယူဖို့ဆိုတာမျက်ရည်နဲ့ကြတာမဟုတ်ပါဘူးကွာဘဝဆိုတာကိုရိုးမယ်ဖွဲ့ရင်အချစ်ကိုခံစားဖို့နှလုံးသားတိုင်းအခွင့်ရှိပါတယ်အချစ်ရဲ့ချီလန်တွေမောင်စီဥတီပါရင်ခုန်ကန်တွေမောင်စီပို့ပါနှလုံးသားကိုမောင်စီစေစားပါมาดูยาโมเลยเนล่าโอ้โหไปมาเลยโอ้โหมาเลยโอ้มาดูพี่แม่ก็จะมาแล้วนี่โอ้เลยพี่มาโอ้แน่นะพี่แม่ยอมไม่ยอมไม่ยอมหรอกใช่สิแกเนี่ยดิเนาะเอาดิสิแกเนี่ยเนี่ยเนี่ยเล่นๆเนี่ยพุ่นมาเฮ้ยมาดูคริสต์ตรอกกันเนาะว้าทูมาเดี๋ยวพี่หาดิเราเนี่ยหาดิเอ้มาเออเนาะฮะแล้วไปฮะจูอุ้ยฮ่าๆนี่นะนี่นะเตนะเอ้ยนะเตนะดูดูดูดิฉะแล้วดิโลเอ้ทูเลยยอมมาโหงาดิโลทูมามาอะดิโลทูมามาดิโลเลยนะเอ้ยมาดีกว่ามาตู้กูเลยทําไมถึงมาบอกเนี่ยโอ้นี่ก็เล่นได้เยอะกว่าดิว่าช่วยเราด้วยดิลาพี่ก็เลยโหลาซะมามาตบกันล่ะกูจนเตี่ยวแท้ตะชิ้นสู่อ่ะเปี้ยนเนาะอะล่ะกูจู้แห่สู่มั้ยเอ๊ะส่งด้วยส่งด้วยอ๋อส่งด้วยฮะเนาะจนสู่เรานอกกะไลสู่เนาะโอเคกูเลยโอเคซ่ามั้ยฮะ1 2 3 4ตะชิ้นซูโลก้าวเนี่ยเกษาพี่เนาะพี่เนาะตาอุ้มโลจับละเย็นๆละจับมาทําก่อนทําก่อนทําก่อนปั๊บตาชิ้นปั๊บตาแล้วก็ดูแล้วก็ดูแล้วมันแล้วมันได้แล้วนะ
Mole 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 tro mole lo bia tamo mole lo bia Ara nagale do uyo Eh sa gale lo bia sa gale Sa gale lo Eh sa gale lo Eh momo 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 ကျွန်တော်ညီလေးကြောင့်ကျွန်တော်တီးပါတယ်မတော်ပဲဒါပေမဲ့လည်းခမည်းမရှိရင်အိမ်မှာဘလို့ချက်ပြုတ်စားတော့ကြမလို့ကျွန်တော်မျက်နှာလေးထောက်ပြီးခဏချုပ်နေပါဦးလားဗျာပြတ်တော့ပဲနေပါဦးမတော်ကျွန်တော်ပြောတယ်ကျွန်တော်နေပါဦးတော့တတ်တာဘိုင်ဘိုင်ဂျယ်ရီယိုဆာရနာရာအဟောမတော်ကလည်းအထောက်ကခတ်သွားစီရင်ကောင်းဟမ်16ရောင်မြောက်အိမ်ကူလဲဒီကောင်လေးကြောင့်လစ်ပြန်ပြီနေတော့ကွာဟုတ်ပါရဲ့ငါ့အိမ်ပေါ်လေးတယောက်လောက်တော့ရှာပေးဦးဩအိမ်မှာမတ်တုပ်ထွက်သွားကြတဲ့ဟာငါ့အိမ်မှာတိုင်ပတ်နေဟိုကောင်6ကောင်နဲ့ငါမျိုးကြောင်မှာဝင်နေရတယ်မမိုက်ဘူးကွာအဲ့ဟာထပ်ရှာလဲထပ်ပြေးအောင်ပါပဲအဲ့ဒီတခါရှာလို့ကတော့မပြေးတဲ့သူကိုရှာမှရမပြေးတဲ့သူဆိုဘလို့ဟာမျိုးလို့မိမနေကွာအေးလေငါလည်းမိမတော်တာပဲလေအဲ့ဟိုငါပြောနေမိမဆိုတာကအိမ်မောင်မိမကိုပြောတာမဟုတ်ဘူးမင်းယူမယ်မိမကိုပြောတာအာမင်းနာမိမကိုလည်းအားလုံးအဆင်ပြေသွားလိမ့်မယ်ယူမယ်မို့လားယူမယ်ဟဲ့ငါဒီကောင်ဆွဲထိုးမှတော့စုတ်ခါမတို့နဲ့မင်းဟိုကမလွမ်းပုံတော့လည်းပြေးပေါက်ပိတ်တော့မလို့မမသားပေါ်လာအမှုကပတ်အောင်မင်းရကြားသူလာလာမင်းပြောတာရောပြောတယ်မင်းနာမိမယူလိုက်လို့ချင်းအားလုံးကအော်တိုအဆင်ပြေသွားလိမ့်မယ်နေသားမှာကွာပေါ့စီလို့လို့ကြောင်ရုံတို့ဆေးရောက်ပိုးလေးဆိုတာလို့ဖြစ်နေပါအောင်ခွေးပါလားဟာဟုတ်ပါဘိုင်ကတော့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 ဟာဘိုင်နေကောင်းတာဘိုင်နေကောင်းလို့လာတာဗောကွာနေမကောင်းရင်ဆေးလို့ရောက်နေမှာပေါ့ဟောဘာကြီးရလဲမတွေးလိုက်နဲ့တွေးလိုက်တာနဲ့ကန့်လန့်တိုက်ဖို့อ่ะရှင်ပဲကျွန်တော်ဘာကြီးမာရဲ့လားလို့မေးတာပါဘာကြီးอ่ะဟောဒီလိုလားမာလိုက်တာမှာကွာဘင်းကြီးတော့ကတော့ပြောယူရတယ်ဟာဘင်းကြီးတော့อ่ะလေချောင်ချောင်ဖြစ်နေတာကွာအဲ့ဒါနေကောင်းနေငါ့ကိုမနာလို့ဖြစ်နေတာအဲ့ဒါငါပြောတာဟောဒါနဲ့နေဘောင်းဘာကြီးဆိုင်မစင်ဘုံမစင်နဲ့ရန်ကုန်ပေါက်ချလာတာဟုတ်ကိစ္စရှိလို့လားဘာကြီးမင်းကိစ္စပေါ့ကျွန်တော်ကိစ္စမင်းကိုမိမပေးစားမလို့ဗျာเอ้ยงาแม้มาเจ๋งวนแล้วเปียวบี้ตูก็แลตบอถูเลยเปียอ้าบายอ่ะแลโมโจเปิ้มะกิซ่านี่ลาเปียวนี่วันเบ้เนี่ยบายแม้มาจนจีร่อเนี่ยจนเนี่ยโหเอ้าหาชอบเปียวเลยเนี่ยฮะอะกูมึงโหเป้ซ่ามั้ยสร้าก็มึงจีร่อเนี่ยตูมะไม่รู้เปียวนี่ล่ะกว่าอ๋อไม่ตีหูเลยบายอ่ะเจ๋งวนแล้วเปียวบี้ตบอถูเลยสร้าอืมเนซะหมองจีร่อเนี่ยตูมะสร้าเดี๋ยวมาตูนามเองก็โมบวนเนี่ยဝဲရပညာတတ်အိမ်အလုံးလဲတော်တယ်နော်မင်းနဲ့ဆိုရင်ဖြစ်ဆိုင်ပဲညာငါအနေနဲ့ကလည်းမင်းမှအိမ်တော်ချင်းမကောင်းတဲ့ကိုလိုတယ်ဆိုတော့သိနေတဲ့စကားဆားလိုက်တော့အခုတော့အိုကေမှဆိုးပြေပဲကွာအဲ့တော့မင်းကလည်းလိုက်ခဲ့ဘာကြီးအဲ့လိုချက်ချင်းတော့မလို့အောင်လေဘာကြီးကမလို့အောင်မလို့အောင်ဘူးကျွန်တော်စဉ်းစားပြစေဦးဘာကြီးရဲ့ဟာဒါကစင်းပြီးစားမယ်အလုံးမဟုတ်ဘူးကွာအတုံးလိုက်မျိုးချရမှာနားလေကိုကြီးတိုးရောက်တယ်တိုးစားပေါ့ကွယ်ကဲလက်ဖက်စားရင်းရင်းချမ်းပါရပါလေဒေါ်လေးဒေါ်လေးရလေလေမင်းတို့ညီကိုတွေဒီလိုရေးရှင်နေတာမဖြစ်ဘူးဆိုတာသိလို့တမင်းကိုကြည့်စီစဉ်လိုက်ရတာစီစဉ်တာအตาထားပါအောင်ဒေါ်လေးရဟိုဒီကိစ္စတွေကိုအဲ့ဒီဒေါ်လေးတူမဆိုတာကောတီးပြီးဗလားပြီးတော့သူ့သဘောထားပါဘူးအဲ့ဒါလေမေးမနေနဲ့လေตุตุมาตุตบอตะคูเด้เว้ยตูมีบ้าเลยไม่ชี้กระเด้กูว่าบารู้อ่ะโมบวนก็ส่งจีลาแกอ่ะนะป้าจีดาป้าจีดาแหละโมบวนก็ตู้หลุบตู้ไก่เนี่ยตู้วินตู้จ้องเนราดอลีรัวลิโมบวนก็นะเปียส่งจีออกมาเด้กวยพี่รอแหละโมบวนก็ไม่ตอเดียวเนี่ยตื้อตามมาแหละดอลีก็ซวยน่ะบ่เอตอเด้หลูเนี่ยยะบ่อ่ะอี้จีดาว่ะบินดอลีโหจีมาเนี่ยยะหลูบ่ဟုတ်ကောင်တုတ်ကြီးနဲ့သာရရင်လေတူခါမှာတပိန်တော့ကတ်မှာမဟုတ်ဘူးဘာလို့ပြောနေဟုတ်တယ်လေခုတုတ်ကြီးကအရက်သမားဖြစ်နေတာမဟုတ်လားမင်းသူနဲ့သာညာရင်ဘေးမဲ့လို့ကြွရမှာဒါပြောတာအမလေးကျုပ်ကလည်းအပွေးမြင်အပင်သိပါတယ်တော့ဒါမျိုးကိုယူပါမလား
တင်ပါငါလူတော်တဲ့လူနဲ့ရဖို့အရေးကြီးတယ်အဲ့ဒါပြောတာငါတို့ကတော်ပါလေနော်အောင်မယ်ဒီမှာရှင်းကလည်းလေကျုံနဲ့ညာနေလို့လူမွဲလူတောင်ပြောင်းနေတာဘိုင်းရဲ့တော်လေးကတော့တကယ်လဲလိုက်ဖက်ညီပါတယ်စိတ်တူကိုယ်တူတွေပဲဗျာကဲကဲငါတူလည်းပြင်မလာနိုင်လေမနေ့ပြင်ကကျမမိုးပွင့်နဲ့တွေ့ဟုတ်ပြီလားကဲညနေကျရင်အညောင်းပြညာပြလမ်းချောင်းနဲ့ရောဦးဖျားတော့ပူလိုက်ဘောကွာနော်ဟုတ်ဟုတ်ဟုတ်ဘမလက်ဝဲမှာထိုးရတာတတ္တိဟုတ်ခံရတာတတ္တိရဲ့အခုကိုတတ္တိကိုပြပြီးသွားပြီဒီကတော့နေလက်ဟိုတော့လာလို့ဟဲ့မိုးပွင့်ကိုမင်းတို့နှစ်ယောက်နောက်ခါနှောက်ဆက်ယူနေပါတပ်ပြရမလဲပေါ့ပေါ့ကျွန်တော်ပါပေါ့ပေါ့ပေါ့မိုးပွင့်လာကိုလိုက်ပို့ပေးမိုးပွင့်လာလေတော့ဘေးညမိတ်နဲ့စုအတွက်ကိုရည်ရွယ်ပြီးတော့ရေးထားတဲ့ကြံစည်တပုတ်ကိုဖတ်ကြခြင်းနဲ့ချစ်ချင်းမျက်လုံးနဲ့လောကကြီးကိုဝဲကြည့်လိုက်တဲ့အခါဤဘုံတော်မှရေခဲမှုဖြစ်သွားတယ်ဟာအချစ်ပါတယ်ဆိုရင်အံဘက်ကလည်းကို့အတွက်တော့အာဟာရစီးတစ်ဖက်ပါပဲစုရဲ့တော်တော့ကိုဘူးတော်တော့โอ้สู้อ่ะแหละแต่บางกุ๊กกระเปียเลยอ่ะกูตอรอแล้วเปล่าเนี่ยมะล่ะแกกูหู้อเมมอ่ำใต้ผีเนาะไอ้กระเปียนี่เนี่ยสู้เนี่ยบะตู่อ่อฉิเลยเปล่ากระเปียบ่ฮะอืมบ่บ่กูกระเปียกูแลฉิดเด้ลูกสู้อ่ะแหละกูตดๆมะชิมะเพ็ดกายันตะบุบ่าเว้ยสู้เย้ลูกเปล่าสู้เย้เด้อสู้เย้เด้อะโลเปล่าเว้ยเปล่านี่ย่อดาเว้ยมาไอ้เล้งาล่ะนี่หลอกดอมามะกะเซ็นมากระเปียนี่ตะบุบ่าပါတော့လေကဗျာဆာမှုကတစ်ထောင်တစ်ထောင်ပဲရတာဒီမှာကိုဘူးဒီခက်ကြီးရဲ့မှာလေကုံစင်းတော့နေဆိုတာတက်ပါပြီနဲ့အိမ်နောင်တဲ့ပြီးရလို့ရှိရင်လေပြန်ပြီးတော့ပြင်လို့ရတာမဟုတ်ဘူးဒီမှာအိမ်နောင်မှုဖျားတဲ့ဆင်းမင်းရေးစုတ်ထိုးဤသုံးမျိုးဂျမ်းမပိုင်နေနောင်ပြင်ရခက်တီအမျိုးတဲ့နော်ကဗျာဆရာတယောက်ဒီဒါလေးတော့နားမလဲဘူးလားပြပါတယ်ပြပါတယ်
အဲ့ဒီကဗျာစာမကတထောင်နဲ့တထောင်နဲ့ဘာမှနေပြဘာမှသွားစားကြမှာလဲပြောဟောစူးပါလေကဗျာအိမ်မှာနေပြီကဗျာသမင်းကဗျာဟင်းနဲ့စားကြတာပေါ့ဖေးလိုက်ဖေးလိုက်နော်အဲ့လိုမျိုးဆိုမင်းရဲ့သဘောတူမှာမဟုတ်ဘူးဟောဟာလေရောက်တော့မှယူပြောတာမလားထားလိုက်ပါစူးရဲ့ကိုနဲ့စူးနဲ့ကမုတ်လင်မရရောက်တော့မှယူခောက်မို့ခောက်ထားလိုက်စမ်းပါကောင်းပါပြီ။ပါလိုက်ကောင်းကျေးရတယ်။ကျောင်းသားမောင်လေးကဘုံမလို့ပါ။ပါ။ကောင်းပါပြီ။ဘုံမလို့ပါ။ကောင်းပါပြီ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 ။ကောင်းပါပ
嗯，对吧？爷，点表姐下楼，不意思啊，点嘛不表啊。我嘞，表姐够完了，我都讲想拍。别他那个，啊，我玩也请你不了。嗯，把我来不落。嘿，我来够表了，我也我实在比较满足。哦，好大黑，没你来他久。都是高人哦，啊，点表不叫了，一咋让我们抢表嘞？我做业绩也给下家了，没人看了。我都拿，我点表嘞，手表，反正不着急拿过来，录了。哎，录了么？啊，录了点表的哪里？欺负我了？喏。有没有？这个还好了，这个。哦，我们拉那样不行的，拉什么的了？老李，哎，我那边这个你也带远了，你都啥大把来的？都看人家大眼的，我看了，嗯。大伙，我这下我没啥了，
င်ပြောရင်ကိုမလူတယ်တဲ့အဲ့တော့ဟောစကမောင်လူဖြစ်နေပြီဗျဘာစကူနော်မျက်လူကြိုက်ဆိုတဲ့ကောင်ဒါတော့ငါတို့ကနွားတယ်လေဟဲ့သိရင်ပြီးရမယ်ဟာဟဲ့ကတော်ရမင်းတို့တော့မျက်နှာများတယ်မိမကွာဟမ်ဟဲ့ကရှာနှကွာဖင်နှကွာနဲ့မနှုတ်တီဟာလို့ငွေဟောင်းမှာတို့မင်းမနောက်ထိုက်ရတယ်မနီးဖြစ်ကောင်းရှမ်းမလို့ကောင်းလားရှိတယ်မျက်နှာပြောင်းတက်ပြီးဒီနိုစတပ်ပေါ်ဆိုင်ရောမခေါ်လိုက်ရတဲ့တက်ပြီးမင်းဟာလေမင်းငါလေလားရှိမလားဟဲ့ तू နဲ့မရှိငါနဲ့ရင်ရှိဘာလို့လဲရှမ်းမလားငါနဲ့ရင်ရှိ तू ငါသမီးငါသူ့ပဲကွာလို့ဟာမင်းနကွာသူ့ကိုပြောပါပြောပါလေသူ့တန်ကိုအဲ့ဒီလောက်ကြများအောင်မင်းနေလားဘယ်ဖြစ်လို့စိတ်ကပြန်လေကောင်းနေတဲ့ရှော့ကိုခေါ်လာတာကိုတော့နတ်တက်ကူနေနေမှာတော့ဟေးမင်းကနည်းနည်းလေးလွယ်ရငါနဲ့တည်းကတက်တလုံးဘရော့မလွယ်ဘူးဘရော့ပါပဲပါပါဟာဟာငါ့ကိုမရဘူးညာတော့ကိုတော့ကိုမလေးပါပါမလေးဟောရအမေရမိုင်းပါမိမဆုံးပါမိမဆုံးပါဟာဆုံးပါလေဟမ်ဟမ်ညာချက်ပါပြောတော့နောက်ထားတော့ဘလို့လုပ်ကြည့်ရပါလားတော့ဟမ်ဟာဟာဟမ်ဘုံညောင်းစုပ်ပဲငါတော့ဒီလိုရအကွာလိုက်လာဟမ်လိုက်လာအေးဟိုမိုက်တော့မိုက်ပါဒါပဲအချင်းညစ်ပါတာပဲအချင်းညစ်ပါငါကားရဲ့ထဲမှာဒူဒူလေးမပါဘူးလေအောင်ညစ်ပါမှာလေမဟုတ်ဘူးအဲ့ဒါပြောနေမှာမဟုတ်ခုနနှက်ညစ်လိုက်တာကိုပြောတာအချင်းညစ်ပါတာပဲဆက်ညစ်ပါတယ်ညာလေဟာနှက်ညစ်တာပဲဒီမှာပြောရင်ဒီမှာထွက်ကြလာတာအဲ့လိုမှသတ်မတည်အောက်ပြုတ်ကြအောင်ပါဘောဟောဒီမှာပေးရဘာဖြစ်လဲမဆိုးတော့လို့လေးဒီမှာတုတ်ပြန်မပါမရှိတော့ဘူးညစ်ပါတာပဲတော်တော်ညစ်ပါတာပဲနှက်ညစ်တယ်ဘာဖြစ်လို့လဲအာတော့ပါတော့လေလို့ရှိရင်ငါတို့ညတူနေလို့ရှိရင်လုံများလောက်ကိုဖြစ်တယ်။ Oh my god ဝမ်းသာလိုက်တာလက်ဒါဆိုမင်းကလည်းဒီလူနေမှုတွေးနေပြီပေါ့နော်။အော်ချစ်သူတွေပဲဥစ္စာကိုချစ်သူတွေရဲ့အိမ်မက်ကလက်ထပ်ဖို့ပဲလေ။အာပြောလိုက်တာအမ်ချစ်သူတွေရဲ့အလူတွေးတော့ကို့အတွင်းရဲ့တစ်ထက်သေး။ကျန်တဲ့လူတွေရှောက်မပြောနဲ့ငါတို့ညအတူနေလေ။ဒီမကောင်းပါဘူးဖေကြီးဟာဘလဲတန်ကနေတာ။ကာရမဟုတ်ဘူးငါသားရဲ့ရန်လို့ကောက်တာပဲ။ဟေးအဲ့ဟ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 ဲ့လောင်းနေရခင်ဗျဘာသူပြောနေရတော့ဟာသူ့ကိုပြောနေရ तू อ่ะကျွန်တော်ဘဝရဲ့အဖော်မှုဟာမဟုတ်ဘူးမဟုတ်ဘူးရှင်းပါရှင်းပြောနေရလဲအမှန်တရားကိုပြောနေတာလေမင်းရဲ့ငါရဲ့စီစဉ်ပေးတယ်မင်းရဲ့မိဘရဲ့ငါရဲ့မိဘကိုမင်းအားနာဖို့တော့ကောင်းပါလေချစ်လေးရဲ့ဟာဟဲ့နေတော့ဒီအချိန်နေတော့ရောက်ဦးဆိုင်ငါဘာလို့မပြောရလဲဟဲ့ငါမဟုတ်ဘူးလို့ပြောနေရလို့ငါအဲ့လိုလည်းမသိဘူး तू ဘာရှင်းပြောနေမှလည်းမသိဘူးတိတ်ဘဝကဖြစ်ဖြစ်တဲ့ကိစ္စကြီးဘေးပြုလို့ရအကြီးသားဟာကြိုးရှင်ရှင်နဲ့ဆွဲခေါ်လာတာကိုတော့ခွင့်မပြုနိုင်ဘူးချစ်လေးခွင့်မပြုနိုင်ဘူးဟာတော်ပြီတော်ပြီတော်ပြီလေနင်ကဒီလူရတာတန်းတာစိတ်ကမတန်ဘူးနင်ကမန်ရိုင်းနဲ့မြူဆိုပြီးဖြားအောင်ရတာပဲငါတော့မသိလို့ပြောနေတော်တော့မရောက်ဘူးနင်ကလည်းဒီမှာတခါရက်ပြတ်ပြီတော်အဲဒီကောင်ခန္ဓာနာမအိုက်ဖိုက်ဖိုက်စင်နာကောင်ခန္ဓာနာမဟာဟာဘယ်လိုမလုပ်တော့တာလားဗျာအကြီးပါတွေ့လားဟမ်အယူပြောတဲ့စကားကိုအယူပဲယုံတယ်ကဲခုဘာပြောမလဲဟုတ်ဟိုလေဟိုခုထင်မှမဟုတ်ဘူးလဲမယုံတာမဟုတ်လား तू ပြောရုပ်တွေကြာအဲ့လိုထင်သွားတာဗောအားရနေလို့နေလေဟိုတောင်းပါမယ်နော်တောင်းပါမယ်တောင်းပါမယ်နော်နော်ဒီတော့ဒီမှာပါလာတဲ့ပတ်သက်တာတို့ဟုတ်တယ်။ဟုတ်ပါ။ဘာဖြစ်လဲ။အေးအေးလေးမမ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 အမေကငါ့ကိုတွန်းနေတယ်။အမေကလည်းဝေးပါလိမ့်။အမေကလည်းဝေးနေကြပါဦးလေ။ကဲကြပါဦးရှင်။ကဲကြပါဦးဒီမှာ။ကဲကြပါဦးဒီမှာ။ကဲကြပါဦးရှင်။ကဲကြပါဦး။ကဲကြပါဦး။ဒီမှာ။ကဲကြပါဦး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 ကဲကြပါဦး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 ကဲကြပါ
阿姨吧啦，爱得来吧啦哦。哎。没弄见地下路了，哦，地里头没过，万一哦追着追不了，明天就弄黑压到了，那个受害了。万一就参加吧哦。万一就弄那悲伤的时候，都来。好的哩，那就没你考来了不？我把地头来过。爸爸就爸就参与了多少？你来嘛，你来嘛，嗯，过年来嘛，表弟啊，这边没说，不被弄参加吧？哦，万一来，姑娘让姑娘阿姑啊阿姑。别别的不，姑娘别的事的，姑没事了，别多，姑啊，对，太阳太阳，我阿那些。你今天到家哦？你，对嘛？应该是个多人来的，太太。姑娘今天这苦劳没白做。好个。没那样嘞，培养嘛，姑娘可多嘞，都好，阿啥不多嘞，姑娘那不落不得了。都那没过大姑嘞，今嘛都没把面来拆开呀，结束时间了，苦容了不要，那我搞搞来你那边。你别干了咯！哎呀，将来把一路都落入时间了，怎么哪敢去啊？哎，你把一路时间呢？是吧？真好呢呗，真好呢呗，够五百呢。怎么没怪嘛 ？OK OK， 哎，老孙，看哪来真好呢？给少的。妈嘞，你那不把文表表给我？不，你妈嘞，把呀，毛文呀，刘经理是搞哪趟嘞？今朝嘞，把伊是搞米文么？讲哪趟了？顾毛文先生叫你别，哎着，今朝都给咱阿老阿婶别你别把伊，哎着，看明明多多个脸皮哦，阿金勇啊，谁是不管了把伊呀？喏。哦，顾俺那个一家来没好不啦？哎，把伊嘞，真嘞，毛文的卡伊家给我跑到阿来先呐。真的，这都阿罗啊，外面垫背呢。本来阿毛啊嘛，他阿毛没补过，阿没嘛。啊？哎，好的，都那没啊，没问的，这家里没。没那鸡肉，多鸡肉也都买些。没那白羊，俺那都保住也都比烤鸡肉、瓜子也能俺那的烤的、煎的、烤的就比烤那个的。我忽悠了不要，讲不讲嘛不讲的。啊，一个那购物机啊，我啊就别是都落去了，要了没？没啊喽。那都。哎，够卡。我可以。没法聊去了，哎，那乱吹那边，没跟他上，看那里吧，哎，那没有吧，没找到了那边，哈，呀，爸妈们了，没那姑娘，走的路肯定是单呗，进来是单呗，爸爸干的那妈们了，今天我那菜的卡里过来给的，不要管，啊，哦，走，姑娘，我不知道跟那那个没地了，没地了，对不住人了，嘿，
စိတ်ဆိုးအောင်မတိလို့ဖြစ်တာပဲဥစ္စာမိုးဝင်ကိုမိတယ်နဲ့မိတ်ဆက်ပေးရအောင်မယ်ကိုဖူးကိုလက်ကိုတိုးကိုနှောင်းကိုထွေးတဲ့ညီတွေအကုန်လုံးကတယောက်ကိုဝါသနာတစ်မျိုးစီနဲ့သူတို့ဝါသနာတွေကလေမလေးသိတယ်သိတယ်စောစောဝါသနာတွေနဲ့မိတ်ဆက်တာနဲ့တူတယ်လူတောင်ကံကောင်းလို့ယူတော့မလို့ငါတယောက်ကြံနေတယ်ကိုငယ်တဲ့အကြောင်းသွားနေလို့တယောက်ကြံနေတယ်ဖျားကြီးพี่จ๋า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 ကျောင်းမြတ်စီတယ်မှာကိုကြီးဘလိုဒီဇိုင်းမျိုးနဲ့ကိုသွင်းနေဆိုတာပဲသိကြတယ်။ကျောင်းမတော်ကြီးကိုရှူးရှူးမာတာပဲ။ဘူရာကူချင်းကြီးဒီမရအရာလေးမရောက်သေးဘူးနော်။ရောင်းလာလူကြီးဆောင်ရလဲလက်မှတ်ထိုးတာ။အဲ့ဒါလင်မရအရာမြောက်တယ်မဟုတ်လား။ဟုတ်ပြီလေကိုကိုပြောချင်တာအဲ့ဒီလိုလင်မရအရာမြောက်တာမျိုးဆိုလိုတာမဟုတ်ဘူး။ဘလိုမြောက်တာလဲဘလိုမြောက်တာလဲဆိုတော့မပြောသေးစားတဲ့မြောက်လူမျိုးပေါ့ဘာဘာမြောက်ချင်းရောခုဘူးဘူးဘူးလေးသူစလို့လားလေလူများအရာမြောက်တယ်ဆိုတော့ကြက်တယောက်နဲ့မိန်းမတယောက်ဘလိုဒီလိုလူများအရာမြောက်တာမျိုးပြောတာဘာလို့ဟုတ်လို့ဒီလိုလဲဘူးဘူးမဟုတ်ဘူးရပါစမ်းတယ်ဘလိုရှင်းပြရမလဲဒီဓာတ်မှုကြတော့လေဒီစမ်းနဲ့ရှင်းပြလို့လက်တူပြာမှာရောက်ကြတာဘလို့ဒီလိုရရောက်တာလဲဆိုซวยกุมีไอ้แม่ยาไอ้แม่ยาน่ะโหอ้าวบายตะแกช่วยนี่บาบายยีป้องจ๋าหึชีโมบัวตีไอ้ยาเนี่ยเต็มบ่าแล้วว่ะโมบ่วยโมบ่วยโมบ่วยโมบ่าอยู่แล้วไอ้ยาเนี่ยมันสูชั่วแย่นี่ดูอะล่ะหึโหคักเลยโมบ่วยเอ็มแม่เต็มแม่พี่ไอ้หนูเหมียวเลยเช็ดตัดดิยากูใส่มาซ้อนแล้วนะตัวตะกาตะเลยแหละอุซาชัวร์มาบ่ไม่ดีกว่ามะมาชิกะจาเว้ยเนาะอ๋อบ่หอบมาบ่เฮ้
ရှင့်နေကဲဟုတ်ပါပြီထားလိုက်ပါမဟုတ်ဘူးဆိုတော့လေမဟုတ်ဘူးမဟုတ်ပါဘူးမဟုတ်ပါဘူးဆိုရင်ဒုက္ခပါပဲဟုတ်ပါပြီမမရဲ့ကောင်းပါပြီမဟုတ်ဘူးပဲထားလိုက်ပါတော့ဒါပေမဲ့တော့မမဒီအရင်ခင်းနေစောင်းနေလျှော်တဲ့ကိစ္စကိုသူများတွေကမပြောသေးချင်ဘူးဆိုရင်တော့ဘာမှကျွန်တော်လက်ထိုးပါမယ်မမကမဟုတ်ဘူးပြောနေအဲ့ဒါရန်ဟောင်းပြပါမယ် ဟိုဟာညင်းတော့ဒီဟာထင်းဒီဟာညင်းတော့ဟိုဟာထင်းဟိုကိစ္စကလည်းပြောလို့မရဘူးရှက်လိုက်ကောင်းပါပဲကိုငယ်ဆော့စီကြောင်းပါဗလားဟုတ်လားအော်ကျွန်တော်ရဲ့ဆော့စီလို့ဆိုတော့ကိုဆော့ကြီးပဲဟုတ်ပြီမဆော့ကြီးကျွန်တော်ဆော့ပါတယ်ဘုရားဆော့ပါတယ်ဆော့တယ်မြန်မာ ရောက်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 ရော
那哎你的不走里边小点声嘛，我管不着。完事完事，对象就是完事。没有没有，我没有，一滴一滴越小了。阿姨嘞，哎，阿姨又小了。阿姨嘞，哎了。哎呀，给点钱，那就给我了，进来。ไม่รู้ว่าแกน่ะตาหมดตะแยบิตันชี้นี่ล่ะฮะอีกว่าตะแยบิตันชี้ได้ว่ะเนาะอีกว่าโหได้กันจ่ะเนี่ยอะคุมาก็อยู่แม่ตัวนั้นตัวรอดเลยอ่ะเฮ้ยถ้ามะมะหมูเป็นแน่ไปเพียงโหแกนี่ก็ตันชี้นี่กูก็เพียงต้องไม่มามะมะหมูเป็นตันชี้ได้ป่ะพี่เลยก็ไม่ไปจ๋าก็ชี้ไม่รู้นะคะแล้วไปอยู่เลยไม่เอาเลยกูก็รอป่ะล่ะเปล่าป่ะล่ะโหเมียน่ะกว่ากูก็ยกเป็ดจริงไม่มาอยู่ไล่เด้ซวยแม้ ตัวอยู่ได้ไม่มาอีนามหมู่ไหนเนี่ยเลยเฮ้ยพี่กิจิมาไม่มาอยู่ไล่เด้ตะคาทุ้งเนี่ยปะสันผุ้งเนี่ยไม่มาไปป้อราว่ากูกังก้องน่ะบ่เมียนแหละเอ้ยกว่าก้องก้องมาเลียอ่ะเลยยกเลียชอตะหลอกอะเย็นหูญิบัดตาว่าเมียมาตัวบ่ตีเหรอกว่าง้าก้องมาเลียมากูไม่อยากอยู่กับผิดเนี่ยฮะบ่ๆๆไปเลยอะเปี้ยนจี้เยอะกว่าอ๋อบ่อยากเอ้ยงาเยก้องมาเลีกะรอ ตัวปะสันน่ะไม่เผียวกว่าだใบนั้นนี่တော့ဆရာကြီးလို့တယ်ငါတော့กว่าတက်တက်လုံးတပည့်ဖြစ်မဲ့ဂိတ်မဲအရောက်တယ်กว่าဟိုငါကောင်มาလေးကြကြော်လဲလीตัวအရင်အကျွားတန်လာဘယ်ကျွားတာမအစကုံကျွားတာเนาะအဲ့အကျွားတယ်ဆိုတာလीအကျွေးထူတာထက်ကိုဆိုးတာတော့ရအောင်ဟမ်ဘာဖြစ်လို့ဟာမေးရလဲกว่าအကျွေးရမှာဆက်လို့ကြည်အောင်မဲเนาะ तू อ่ะတက်တက်လုံးကျွားနေငါတက်တက်လုံးလောက်ကနေလိုက်ဖြစ်နေရမှာစိုးမှာကိုမဟုတ်တော့မင်းငါဆိုရနေငါနဲ့တူတူနေလို့ရှိရင်တခါလေးလင်းမင်းမဖြစ်ခဲ့ငါမင်းတခါရေးဆုံးနေမှာသူอ่ะအရင်အတန်းကြိုက်တာဟုတ်ဟော ငါကောင်မလေးကြတော့မချောင်မှောက်ပါဟင်ဟာဟိုအတင်းပြောတာကိုပြောတာအတင်းပြောတော့ပြဿနာဖြစ်တယ်ပြဿနာဖြစ်တော့လိုက်ဖြေရှင်းရတယ်အဲ့ဒါရှင်းနေတခါအတင်းကထပ်ပြောအဲ့လိုခြာလပတ်လေနေဟိုမင်းကလည်းကွာအဲ့လိုတော့စိုးနေဆိုလို့ရှင်လည်းဖြတ်ပလိုက်ပါဦးကပြီးတော့ဟိုဖြတ်လို့တော့မရောက်လीကွာသူကအတင်းပြောတဲ့ပုံနဲ့ဟိုကောင်းွက်လေးတစ်ခွက်တော့ရှိပါတယ်ဟမ်ရောက်ဘယ်နေရာလေးလဲငါပြောတယ်
ောက်တာ၎
ခါတခါချစ်ဖို့ကောင်းတယ်ချစ်စရာလေအဲ့ဒါတော့ဟုတ်တယ်ကွာငါကောင်မလေးရလေလေအဲ့ဒီသူကြွားထူတာလေးကိုချစ်စရာကောင်းနေတာဘာဖြစ်ဖြစ်ကွာငါလက်ထဲကိုရောက်လာရင်တော့ကောင်းရင်ကောင်းသွားနိုင်ပါလေဟင်မင်းလက်ထဲကိုဘာရောက်လာပြီဘလို့ကောင်းသွားမှာလဲဟုတ်လေသူနဲ့ငါနဲ့အခုကချစ်သူရည်သားအဆင်မရှိသေးရလေဟိုအိမ်ထောင်တွေဘာတွေကြာပြီးတော့သူအိမ်ထောင်တွေဖြစ်သွားတယ်ဆိုလို့ရှိရင်သူ့ရဲ့စိတ်တွေလည်းပြောင်းပြောင်းသွားနိုင်တာပေါ့မင်းကလေဟောအဲ့လိုလားအဲ့တော့မျော်လင့်ရတာပေါ့ကွာမင်းကလည်းမသိကြဘူးဟောင်းအခုအရေးကြီးတာလက်ရှိအချိန်လက်ရှိအနေအထားမှာမမမိုးပွင့်ကိုငါတို့အမတော်လိုက်ရတာတော့အဲ့ဒါငါတို့ရဲ့ကံကောင်းခြင်းပဲအဲ့ဒါမှန်လေဒီနေ့ပြန်လာဆော်ရယ်ဒီနေ့မှမဟုတ်နောက်ဆိုနေ့တိုင်းအိမ်ပြန်ဆော်တော့မှာဟာဘာဖြစ်လို့လဲဘာဖြစ်ရမှာလဲဟောရီကအိမ်လူတက်ထားဇနီးမယားလေးကြောင့်ပေါ့အိမ်ဆော့ဆော့ပြန်ကြည့်လာကဲအဲ့ဒါလောက်ဆောင်မအမေပြောတဲ့အမောပြေလေဘာဟုတ်လဲဘာမှလဲအဘွားလေအဘွားဟာခုမလဲညီရှိတယ်ဟင်းတော့သူရှိသူလို့သူလို့ကိုလို့ကိုလို့လို့အမောမပြေဘူးနော်အဲ့ဒါနောက်ဆော့ဆော့မပြန်တော့ဘူးနော်လို့မင်းကတော်တော်ဆိုးရကောင်းနေကွာမမမဟုတ်ဘူးဘာလို့ငါ့ဝင်ရှိပြီလဲကျေးဇူးမဲ့လို့ပြောလို့ပြောလို့တရားပြောလို့ဘာမှမဟုတ်ဘူးလားဘယ်နဲ့ကျောင်းကနေတော့ဘူးအောင်ရှိတယ်တောင်းအောင်ခုံးမိလို့ပါမရဘူးနော်တောင်းဝင်ငါဝင်ငါဟာကူကျွန်တော်တို့ခေါ်ရဆိုမင်းတို့လူဆောင်တော်ဆောင်ရတာပဲကွာမင်းတို့ငါပြောစရာရှိလို့ကွာပြောစရာရှိလို့ဆိုတာဒီလိုဒုံညီကိုတွေအားလုံးထဲမှာကိုကအသက်ကြီးဆုံးအကိုကြီးအဖရာဆိုသလိုအခုအကိုကြီးဆုံးရဲ့ဇနီးမမိုးပွင့်ရလဲမင်းတို့ရဲ့အမကြီးအရာကိုရောက်လာပြီအဲ့တော့မင်းတို့တွေအားလုံးကိုအမကြီးတယောက်လို့ပြောတာဆိုတာအားလုံးရိုးရိုးသေးသေးလေးလေးသာသာဆက်ဆံကြကြလားအဲ့တလက်စားလည်းပြောလောက်အောင်မင်းတို့ကောင်နေအသက်တွေလည်းမငယ်ကြတော့ဘူးဒါမှမဟုတ်ငါမြင်တာတော့လေမင်းတို့အခုချိန်အထိရောင်လို့ကောင်းနေတော့မယ်ဟွအာကိုဦးကလည်းဘာရောင်လို့လဲဗျာကျွန်တော်တို့အားလုံးကကိုဝါသနာပါတဲ့လူကိုကိုလုံးနေကြတာပဲဟုတ်တယ်ကူကိုလုံးနဲ့ကိုတော့မအားရဘလို့လုံးပြီးရောင်နေမှာလဲကဲပါကိုတို့ကကိုဦးဘာပြောချင်လဲဆိုတော့ရင်နားတော်ပေးလိုက်ပါဦးအေးငါပြောချင်တာကမင်းတို့ဒီနေ့ဒီအချိန်ရာစပြီးပော့ပော့နေပော့ပော့စာလုပ်လို့မရတော့ဒီမှာငါညီဘဝဆိုတာအမြဲတမ်းရေစုံမျောလိုက်နေလို့မရဘူးကွာအချိုးကွေတွေကျုံတဲ့အခါကျုံမယ်ရေစံကိုစံတက်ရတဲ့အခါမျိုးတွေကျုံရင်ကျုံမယ်အဲ့တော့ဒီနေ့ဒီအချိန်ရာစပြီးမင်းတို့နေခြင်းသလိုနေစားခြင်းသလိုစားသွားခြင်းလိုသွားလုပ်လို့မရတော့ငါရဲ့စီကံတိုင်းလိုက်နာခြင်းသွားမှာဒါပဲဟွန်းကိုဦးကလေဗျာတတလုံးဒီတိုင်းနေလာပြီမှာအခုမှဗားစည်းကန်နေထုတ်ဦးမှာလေအေးပြေပြေဗားစည်းကန်လဲဆိုတော့မင်းတို့ဘယ်ကစကန်မလဲဆိုတော့အဲ့ချိန်စားချိန်ကစားမှာပဲမနေ့ခုနကဒေါင်းဆိုတာအကုန်လုံးအိပ်ရထားပြီးသားဖြစ်ရမယ်မနေ့စကော်ဖီဝိုင်းကိုမိသားစုစုံစုံလင်းလင်းဆင်နွှဲရမယ်အေးညနေစာကိုလဲ6နိုင်တိမှစားမယ်လူစုံအောင်ပြန်လာမယ်ဘယ်ရောက်ရောက်ဘယ်ပေါက်ပေါက်အမိပြန်လာမယ်ည9နိုင်ဒေါင်းကနေထုတ်ရတဲ့အိမ်တကားတွေအကုန်လုံးပိတ်မယ်အားလုံးလိုက်နာမယ်ကြလားโอ้ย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 
ကငါ့ညီတွေအတွက်ပြောတယ်နော်ဒါမင်းတို့အတွက်စီကံပထမအဆင့်ပဲရှိသေးတယ်နောက်အဆင့်တွေရှိသေးတယ်နော်
ဒီနေ့ကတော့တလောက်ပဲကဲလားမဟုတ်ဘူးဟာဒုက္ခပါပဲကွာတသက်လုံးဒီအိမ်မှာဒီတိုင်းပဲနေလာတာခုကြမှာဘာထဖြစ်နေရလဲမသိဘူးကွာငါတို့ရဲ့လွတ်လပ်မှုတွေအားလုံးဆုံးရှုံးကုန်ပြီကွာဘာပြောတာကိုကီလီပြေးကွာကိုကြီးလို့ဘုံကြီးမှမင်းတို့လက်ပေးတင်ဆိုလို့ဖြစ်နေဟမ်ဟဲ့ကောင်မင်းပြောတာအကုန်လုံးခွေးဖြစ်ကုန်ပြီကီလီအဲ့ဒါဆိုမဟုတ်ပါဘူးတတလုံးများကိုဘာစီကမှလည်းမလုပ်ဒီတိုင်းမှာညီကိုလင်းချင်းတို့နေလာတာအခုသူမိန်းမရှာပြီမှတို့လုပ်တယ်ဆိုတော့ဒါသူမိန်းမဆက်နေပဲဖြစ်ရမယ်သူမိန်းမပြောလို့ကျွန်တော်တို့လာချက်တာကဲပါခုချိန်မှာတော့အကန့်နေရှောက်ပြောမနေနဲ့နော်ခုနကိုဦးရှင်မှာဂရိတွေပေးလိုက်ပြီမလားအဲ့တိုင်းပဲလုပ်လိုက်ပေါ့ဟုတ်ကဲ့ကွာခင်ဗျားတွေမတက်နိုင်တော့ဘူးနော်ကြိုးစားချက်လည်းပြောပြီးသွားပြီဂရိတွေလည်းပေးပြီးသွားပြီသူ့စကားမှနားထောင်လိုက်ကြတော့ပြီးရောဆောက်တယ်သူ့စကားတော့နားထောင်မယ်သူမိန်းမစကားတော့နားမထောင်နိုင်ဘူးလေကဲပါမင်းကလည်းထားလိုက်တော့ပြဿနာတွေတက်ကုန်ပဲကဲဒါလည်းတော်ပြီတော်ပြီနားထောင်လိုက်ကြသူတို့ပြောတိုင်းပဲလုပ်လိုက်တော့မင်းတို့ကလည်းကဲအင်းကအဲ့လိုစီကန်ချမှတ်လိုက်တာကောင်းတယ်ဒါမှကိုဘူးတိုးတက်မှာမင်းကလည်းအဲ့အစီအစဉ်သဘောတူတယ်မင်းကကိုရလေးသူ့ကိုစိတ်ချလို့ရမှာပေါ့ကိုလက်ကလေးဒီလေးနဲ့ကမ်းလေးနဲ့နေလိုက်တယ်ဆိုတော့မှမင်းကိုကြီးကသဘောတူတယ်ဆောင်းကြည့်အောင်မှာပေါ့ဟောမင်းကိုကလည်းပြောင်းဖို့မပြောင်းလဲနိုင်ဘူးနောက်ဆုံးလို့လည်းဒုံရင်ကဒုံရင်မာတော့ကွာအိမ်ထဲမှာနေပြီးစီကန်းနေကြတဲ့မှာထောင်ကျနေသလိုကိုခံစားနေရတာဟာတကယ်တမ်းကျတော့လူဘဝဆိုတာလွတ်လပ်မှုတွေလည်းပြီးပွင့်နေရတာမဟုတ်လားကိုဖူးဟင်ကဗျာလေးရှောက်ဆက်နေတယ်ဒါမှအိမ်မှာတိုက်ပွဲတွေကိုဖြစ်နေတာတိုက်ပွဲတွေဖြစ်နေတယ်ဘာတိုက်ပွဲတွေလဲဆိုရဲသူ့အိမ်ကယောက်ျားပေးစားတော့မယ်လေဟာသူ့ဟာတကယ်လားသူ့ရဲ့အော်သူ့ကဘာပြန်ပြောလိုက်လဲသူ့ခေါင်းညှိလိုက်ပြီလားအခုကြီးတော့မနှိမ့်ရသေးပါဘူးတော်ပါသေးရလို့မနေတော့ကိုဖူးဒီတိုင်းကြပြရန်ရောက်စားရန်ရောက်လို့လေသူ့ကအဲ့ဘလို့ပြောရတော့မှလဲရှင့်ဝါသနာကိုဖျက်မလားဘွားကိုဖျက်မလားတခုခုပြည့်ပြည့်စုံစုံဆုံးဖြတ်ဖို့အချိန်ရောက်နေတယ်တော့ကိုလိုပြောသိကြတာတခုကတော့ဘွားကိုမဖျက်နိုင်ဘူးဆိုတော့ကိုသုံးဝါသနာကိုဖျက်မယ်ပေါ့အဲအဲ့လိုကြပြန်တော့လေဟိုဝါသနာဆိုတဲ့ရဝါထိတ်ကြီးဖြစ်နေတယ်အဲ့ဒါကြောင့်ဖျက်ခဲ့အေးကိုတော့နှစ်ခုစလုံးကိုမဖျက်ဘူးဆိုရင်ကြပြကိုတော့ဖျက်မှာနော်အမလီရည်ရည်ရင်းပြစိတ်ကူးပုံပေါ့ခံစားနေတယ်အတွင်းပုံရဲ့ reality normally လေးအဲ့တော့ပြောနေအောင်လေတကယ်လည်းစိတ်နေတယ်ជីလိုက်လို့ရှိရင်တော့ဘာမှမဖြစ်ဘူးလို့ပဲအနေနဲ့ဣတိစနဲ့ခါငါလိုက်ရှိမအေးဘူးဘယ်နေဘူးသင်ကြားဘာရှိဖို့လဲငါဒီရင်ထဲမှာမအေးဘူးပူတော့နေတယ်ကျောင်းရေးပဲအေးရအေးကြောင်းတော့ကျောင်းပြရနဲ့ရှမရုံမဲဘကူကတော့လေကျောင်းပြတဲ့အချိန်ကြီးကိုမဆောင်နိုင်တော့ဘူးအခုကိုယူချင်နေပြီသိပါပြီဘာဖြစ်နေရလဲဟုတ်တယ်မရဒီမှာလည်းဒီလိုပဲလေကိုကြီးကလေသူနဲ့ဆိုလုံးဝသဘောတူတာမဟုတ်ဘူးဘော်လုံးရောင်ရောင်မာရောင်ရောင်နဲ့လေအဲ့ဒီအားကစားနဲ့လည်းအသက်မွေးဝမ်းကြောင်းပြနိုင်တာလည်းမဟုတ်ပါဘူးအမေဘော်လုံးမများအထင်သေးလို့ကဘာကျော်ဘော်လုံးကမှစီယိုရုံးလေလို့ဆိုတော့ကြားဘူးရဲ့မလားအေး तू ကအဲ့ဘော်လုံးနဲ့ပဲတန်းကျွတ်တထည့်ဖြစ်သွားတာနော်ဘော်လုံးနဲ့ပဲကဘာကျော်တာမမမရောက်တော့တရားလိုက်ထောက်ခံတယ်လို့လာမသိဘူးဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ကိုရှာလို့လာမသိဘူးလာမယ်လူလို့ကြောင်လူလို့ကြောင်လေဒီမှာသာပြီလေပြေတိုက်ပြီနဲ့မုံတိုင်းနေကြနေပြီမင်းမလည်းမကြပါဘူးအိုးငါငိုးလေဝတ်တာတရင်နားထောင်ထားတယ်လေမင်းဟိုးအဲ့ဒါတော့ငါငါတို့ကလိုက်ချောင်းနေလို့မင်းကလေအိုးမင်းတို့ကလူမြင်ငွင်းမှာမဖွဲ့မရလို့လို့ဖြစ်မှာဟောဒီပြောနေတာလက်ဖားလေးပြောငါတို့ဘာလို့မဖွဲ့မရပြောရမှာလဲအဲ့ဒါမဟုတ်ဘူးဘာလေဒီမှာသူတို့အိမ်ကလည်းမသိဘူးဟိုမှာဒီမှာရောက်ရှိမှာလေဟုတ်ပါဘူးโอ้ดราม่าโนมาโชว์
ကိုကိုဆိုလို့ရှိရင်အထိုက်ထဲအလန့်အလန့်နဲ့ကြည်လန့်စာစားသလိုဖြစ်နေတယ်ဟုတ်တယ်အဲ့တော့တေချာတော့တကူကနောက်တစ်ခါဒီလိုဖြစ်ဖြစ်နေမှာဖြစ်အောင်နော်ငါတို့တွေတကူကိုပြက်ပြက်တာတာသုံးပြမှာရတော့မယ်ဟုတ်တယ်မင်းရင်ဖြစ်ဟင်ဟောမင်းရင်သုံးပြန်အဲ့လိုငါတို့ကငယ်ဆိုတော့မင်းရင်သုံးပြမှာဖြစ်ဖြစ်ပြောလိုက်ကွာကိုကြီးအေးလေးတောင်းလိုက်အောင်မောလာတယ်ဟုတ်လားမောပဲလေပြောနေတယ်မိ
ုမဟုတ်ဘူးရန်ချင်းနဲ့ဘူးအာအစဉ်ပြေတာမှတော်တော်ကြီးကိုအစဉ်ပြေတာမဟုတ်ဘူးရင်ကိုဖူးအတွက်ဆိုလို့ရှိရင်လည်းစာအုပ်တိုက်တိုက်နဲ့စကားပြောခဲ့ပြီကိုလက်အတွက်ဆိုရင်လည်းအာကစားတဲ့နာတစ်ခုနဲ့ချိတ်ခဲ့ပြီကိုတို့အတွက်ဟိုဂီတဆန်နဲ့တော့တရားအစဉ်ပြေလာပြီးပြီကိုနောင်အတွက်ကကိုထွေးအတွက်ကကိုငဲ့အတွက်ကအားလုံးကိုစီစဉ်ခဲ့ပြီးပြီအားလုံးကိုအစဉ်ပြေတယ်ဗျာကိုရဲ့ညီလေးတွေသူတို့ဝါသနာပါတယ်သူတို့ရဲ့ဝါသနာတွေကိုသူတို့အကောင့်ထဲပို့နိုင်တော့မှာပါ။အောင်လေးတွေသိရင်တော့ဘယ်လောက်များပြောလိုက်မလဲမသိဘူး။အဲ့ဒီဝမ်းသာစရာပြောချင်တော့ထိုင်ဆောင်တကောင်းမှပေါ်မလာကြဘူး။ပြန်လာပါပြီ။ဟုတ်။ကိုကိုဗျာ तू อ่ะသူကအရင်တော့ကျွန်တော်ရဲ့ရီးစားဘော့ကိုရယ်အခုတော့ကျွန်တော်ရဲ့မိန်းမဖြစ်သွားပြီဟေးစူဒါကိုရဲ့အကိုအကြီးဆုံးကိုဦးတဲ့ဒီဘက်ကတော့ကိုဦးရဲ့အမျိုးသမီးမမမိုးပွင်းတဲ့ဟုတ်စူတို့မလိမ္မာတာရှိရင်လည်းစုံမပါနော်ဩစူပါလေကွာကိုကြီးကလည်းလေကိုတို့လိုပဲရုပ်ရက်ကြီးမိမယူလိုက်တာsurprise ဘောအဲတနည်းအားဖြင့်ပြောရမယ်ဆိုရင် amazing ပေါ့ကိုကြီးတကယ်ကိုကြပြတပုတ်ပဲနော်ဟဲ့ဘာကြပြလဲငါထားလို့လဲရမင်းကွာငါတို့လင်မယားမှာတော့မင်းတို့တွေတော့တနေကုန်ဖက်ဖက်ကိုမော်ချွေးတီးတီးကြောက်မင်းတို့ဆိုရင်စာပေတဲ့တိုင်းနဲ့ချိန်မိဖို့တော့ငါမှာအောက်ကြောက်နောက်ကြောက်ခံပြီးပြောလိုက်ရတယ်မင်းကိုအဲ့ဒါပြောမလို့စောင့်လားမင်းအခုမိမကိုလားဟလာကိုကြီးရဲ့နှလုံးသားရဲ့အလိုဘယ်သူမှလုံဆန်နိုင်မှာလဲကိုရဲ့အချင်းဆိုတဲ့တစ်ပင်ကိုမြေပြင်ပေါ်မှာစိုက်ပျိုးပြီးတော့တစ္ဆာမြတ်တာပန်းတွေကိုပွင့်စေတာဟဲ့ကောတိတ်ဆန်အော်ကျေးဇူးပါပြီခင်ဗျနေစမ်းမောင်ထိုင်ပြမင်းရောပါလေ။ဟိုကျွန်တော်ကလေဟိုရရဲ့အခွင့်အရေးကိုဂိုးအဖြစ်အသုံးပြုလိုက်တဲ့သဘောပါခင်ဗျာ။အဲသူနဲ့ကျွန်တော်နဲ့အတူနေဖို့အတွက်ဆုံးဖြတ်ထားပြီးပါလေ။ဟေးလာဟဲ။ဟုတ်တကယ်လားညီမလေး။ဟုတ်ပါတယ်။ဟိုညီမလေးဟိုသူ့နောက်ကိုခိုးရလိုက်ခဲ့တာပါ။ဟာပါ။ဟိုရှိကြီး။ဘာလို့တောင်းနေနော်။ကိုအကိုကြီးနဲ့မကြီးကလေအရန်သဘောကောင်းတာ။ဟိုဒါကကိုရဲ့ကိုကြီးကိုဘာကကိုရဲ့မကြီးမမှုဘူးရင်နဲ့။ကိုကြီးဟိုဒါလေအဲကျွန်တော်ရဲ့ရှင်ကြီးနော်။ဟုတ်ကဲ့ရှင်။အေး၊လာမိတ်ဆက်ပေးမနေနဲ့။နော်။ငါကတော့မင်းကိုလူမွေးလူတောင်ပြောင်းအောင်ငါဘာတွေစီစဉ်ခဲ့လဲသိလား။မင်းသင်တန်းတက်ဖို့တော့ငါစီစဉ်လာခဲ့တာ။
အခုတော့မင်းရဲ့မိမခိုးတာကောင်းရောကိုကြီးကလည်းဘာဖြစ်လဲမိမရှိလေတင်းနေတက်လို့ရပါတယ်ကို့မှာမိမရှိတော့နောက်ကနေတွန်းအားတစ်ခုတောင်ဖြစ်သေးတယ်အဲ့ဒီတွန်းအားကိုငါရွေ့အောင်ထပ်တွန那搞買在坑上了你都沒生產機媽媽了阿哥機的要呢過你的華神啊巴拉的樓坤要阿公細心逼變了你要了要你搞那搞沒嘛哭了你搞了沒生產機搞了的搞你不沒弄搞你把嘟嘟嘟嘟滴路吧姑姨我們都啊你姑娘沒丟了哦喂滴路吧哦姑姨沒丟了給嘛嘿都在是娘娘丟上嘛โอเคโอ้ดูดูว่าอูจนเอาเกี่ยวไม่เกี่ยวโอ้กุญแจเกี่ยวว่ะครับครับโอ้โหดูๆๆๆดูว่ากูนี่โอ้อกุยโอ้จนเราอารมณ์อ่ะอยู่ได้อยู่ดีบาเลยโหเล่เล่ลีซ่าบาเลยโอเคกูอกุล้อๆเสร็จจนเราเลี้ยวเลยมิ้งมาโคลาบาเลยป๊าๆๆๆๆจนเองอ่ะโอเคเฮ้ๆมองเล่หนูนี่กูเหี้ยใส่ซ้อนเนี่ยแล้วมันน่าจะเนี่ยมันน่ามาแล้วมันไม่ยอมเปลี่ยนโอเคเฮ้บ๊าบายเมลาเลยอ่ะกุยถ้าจนกอมมาวะวะเด้ถ้าจนกอมมาเลยตะเนี่ยถ้าจนกอมมาเลยวะเล่นๆโอ้ถ้าจนกอมมาเลยดูซาเด้งอตะมีไม้เสร็จไปไม่ได้บดุมาเลยไม่ตีอยู่บดุมาเลยอติมันไม่อยู่อารมณ์งายหัวทอดๆจ้ะป้ากุยเฮ้ใส่ช่อมาบ่ตะนี่ดีลงขึ้นน่ะแม้สอจูตั่วทาแล้วสอခုဖြစ်သွားပြီလက်ခံနိုင်ရမှာဒါဆိုရင်ငါသူတို့တွေအားလုံးနဲ့ကျိုးသားပန်းသာစီစဉ်ခဲ့တာတွေအားလုံးအလဟတပြည်ပြီဘောမဟုတ်ဘူးရဲ့အော်ကိုကြီးစေစနာဆိုအလကားမဖြစ်ပါဘူးသူတို့နားလည်လာမှာပါခေကိုတိတ်ပြန်မှန်းနေပြီခဏလိုက်တော့မဟုတ်ဘူးအားလုံးကြည့်စီစဉ်နိုင်မယ်ခေအားလုံးမင်းတို့ကိုကြီးစိတ်မဆိုးကြနဲ့နော်မင်းတို့ကိုကြီးရလေမင်းတို့အတွက်အားကျိုးမှန်တဲ့စီစဉ်ပြီးကမှအခုလိုဖြစ်ကြတယ်ဆိုတော့အကိုကြီးလည်းစိတ်မကောင်းဖြစ်တာပေါ့ဟဲ့ကနားလည်ပေးကြနော်ကိုကြီးကိုဟုတ်ကဲ့နားလည်ပေးပါတယ်မမဟုတ်ကျွန်တော်ကတော့နားလည်မပေးနိုင်ဘူးပြောပုံမှန်လေးလေးပြောဘယ်မှာမှာကျွန်တော်တခုလောက်မေးပြစေကျွန်တော်တို့6တွဲကပမာဏနေရာမှာဩမင်းကလည်းကွာဟိုအငယ်တွေဦးစားပေးမှာပေါ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟာမင်းတို့ကလည်းအသေးပဲမရှိတာကွာမင်းတို့ဦးစားပေးတော့ငါတို့ကပါလေအခန်းထဲမှာထွက်အေးရမှာလားအေးလေမုံမုံနေအမစင်စားပေးမယ်ဒီလိုလို့ခါတိုင်း3ယောက်စီနေတဲ့အခါကိုအခု3တွဲစီနေလိုက်ကြပေါ့ဒါဒီမလာတော့ဘူးလားဒါကမဖျားတော့ဘူးလေအခုချိန်တော့ဆိုလေကိုတို့နဝါလိုက်လာတော့တို့တို့တွေတင့်နေတာကိုတည်လားဟမ်ဝါရင်လူကြီးကိုပြောတာနော်တရားကဘောတငင်ချင်းတွေကိုပြောတာဘောတငင်ချင်းတွေကလေအရန်လိုက်ပြိုင်တာဟာယောက်ျားနောက်လိုက်လာတည်နေတို့တွေမခံချင်ဖြစ်နေမှာတည်ကြတယ်အဲ့ဒါအရင်ကြည့်ပါဦးဘွားမခံချင်မဖြစ်ဘူးပဲအရင်ကြည့်ရအဲ့တော့ဟုတ်တယ်လေဟောမခံချင်စိတ်နဲ့စကားများရင်ဘယ်လိုကြေကောင်းမလဲဟိုဘူးကိုဘူးနော်ဘယ်လိုဖြစ်냐လူတွေနဲ့ရှက်စီဘာဆိုဟာမရှက်ပါဘူးသူတို့လည်းအတူတူပဲဟာမင်းရလေအိမ်မှာဆိုလို့ရှိရင်တည်တန်းတန်းနေရအမေရောတွေ့နေနေတော့ပါ။ဟောညေနောက်တော့ဖြစ်သွားမှာပေါ့နော်။ဟင်။ကိုလေနောက်ဖြစ်မှာကိုပြောနေရမို့အခုဖြစ်တာကိုပြောနေ။ငါကျအဲကွန်လည်းမရှိဘူး။ညီလေးပူလို့အဲ့လိုရှင်နေတတ်ဘူးကိုလေ။အင်းဒါဆိုအင်းကြီးချက်လိုက်ပါလား။အေးဟုတ်လား။ဟာပြောလိုက်လေ။ဟာပြောလိုက်။မဟုတ်ဘူးလေအင်းကြီးကထူနေတော့အဲ့မှာပေါ့လို့အာချက်လိုက်တော့အေးသွားတာပေါ့။အဲ့ဒါကိုပြောတာပါ။တန်လက်တန်လာနော်နော်။음ကြာလာပြောလိုက်။ကြာပါလေ။လူဟာရင်မဝမတည်ကြွားကြင်ရတာနဲ့တခါလေအတင်းပြောကြင်ရတာနဲ့အချိုးဝမပြေပါဘူးဆရာမကြီးရဲ့စိတ်ကိုလျှော့ဆန်းပါသူများအကြောင်းတွေကိုခေါင်းနဲ့တည်းပြေဆန်းပါလေအခုကိုတို့စဉ်းစားမှာပါဘာလို့ကြိုက်ကောင်းလဲဆိုရယ်ရှီရီကိုပြောပါလေရှီရီမှာပါလေဆက်လုပ်ကြမလဲကိုဘူးကဘလို့စဉ်းစားထားလို့လဲအဲကိုဘူးစဉ်းစားတာကတော့ကိုတို့နှစ်ယောက်ရဲ့ရှိရေးတွေ
哎呀，你当回事？哎，对吧？苏阿萨怕我吗？哦，苏阿来过，明个老公娘伊嘛，啥都没怕怕的。明个老公娘嘛，啥台牌，你也记得的喏。哼，算了，算了，我苏阿来。要嘞要嘞，米贝瓜，米贝米贝，别了，米贝是小米瓜。啊，没贝呢没贝呢，我米贝老些，人也没得路。好在我这话了没得乎？嗯，啊，这他说不留路点嘞。เบี้ยวเจ้าเปียวล่ะเลยว่ะอ๋อไม่เอาเจ้าเปียวล่ะเลยว่ะอ๋อไม่บ่เลยว่ะโหเตี้ยกว่ามีไม่แม่เนี่ยเตี้ยกว่ามีไม่ซะรออะอะเอาเปียวล่ะอ่ะบ่รู้เล่มบ่เลยลูกโหตกกว่าว่ะเว้ยกว่าเปียตนาเว้ยบ่รู้ลุ้นๆๆว่ามันกูบ่ตีดอกบ่กูกูพูยาหึไผ่ชื่อไหนอ๋อกะดิไอ้บิดาเลยจีได้ตรุไอ้ดอกบ่เพียตรุไอ้มากูรู้ไอ้เหลียวยามมาดิ โอ้ตุรุเอ็มอ่ะไอ้เสียล่ะก็บ่ไอ้เสียเมียนลงไม่มีไอ้ดาโหดดิไอ้ไอ้ดาเยโหนอกๆนอกก็เกษตรจ้ะตุรุเอ็มมาไอ้เดียวมานี่ไอ้ลูกมันตุรุเอ็มโหดดาโหดขนาดนี้ครับเอาดาวอีกต้องเลยแม่เอ้ยก็มาตอบเยอะนะตุ๊ซ้าอูจีอ่ะตลอดเนี่ยปัดแต่บ่เลยเนาะเนี่ยรู้ดิ อ๋องาอัตตะใส่แต่คาจาเนี่ยปัดแต่อยู่สุอลุลุติเนี่ยดิตัวเนี่ยดูเนี่ยมาสิดิมาเออเอาอะไรถ่ายไปกูยินดีขอกูยินดีอ่ะลูกไอ้บ่าวมาเลยจ้ะเนี่ยเฮ้ยไอ้เจ้าตุรุตุรุไอ้ไอ้ดาเลยเฮ้ยเอาตัวตุรุไอ้ดาไอ้ดาเนี่ยมารู้ไอ้ดาบ่ซ้ายหนูเลยซ้ายบ่ออันเนี่ยแหละตุรุไม่เป็นหรอกว่าตุรุไอ้ดูจ๋ามาเลย เอาเด้อเนี่ยสิจะมาดิจ้องมิ้วมีนี่ไอ้หลูไม่อยากหรอกเฮ้ยบ้าบ้าเจ้าบ่รู้แล้วตุ๊ญาเอาไล่จิเนี่ยแหละโอ้บ้าเนี่ยลงนี่เลยหรอจ้องจิเนี่ยบ้าลงนี่จ๋าเลยบ้ามาบ่ อะไรอยู่กับไทม์สกาบิโอนี่ล่ะโอ้อะไรอ่ะฉิงกันนี่จิ๋นอยู่ตัวเดียวบ่มีไอ้ฉิมีไอ้ตัวแม่ฮะนี่ๆๆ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 
မအိတ်ချင်ညာရေမမနဲ့စကားပြောမယ်လာထဒီဘက်ကောဟာသူမမနဲ့မင်းလေးပြသာဟာပြောတယ်မထားနဲ့လေသူသာဟာအာဒီပုံလေပုံလေလာလာဆက်ပါဆက်တော့ပုံလေဘာလဲလဲဟာဘာလို့ပုံလေဘာလဲပုံလေမင်းလေးလာရောက်နေတာဘာလို့ဆက်ပါလဲဒုက္ခလို့နေခင်အဲ့ဒါပဲကိုတော့ဘာလဲမင်းတို့ပါရီယာတော့ပါရီဟဲ့ဟဲ့ကောင်းနေတာအခုတော့ဒါမပြောရင်မင်းတို့လေမင်းတို့ဟာမင်းတို့ထိမ့်ပါကျွန်တော်ကတော့သရိုးသား6ယောက်လုံးရဲ့အကိုကြီးအဖအရာဆိုကျွန်တော်ကွဲစုပေးလိုက်ပါ။ကဲ AC တန်းပါတီတန်းတုံရှမ်း
မမို့ဘူးမယ်ကလေးတွေနားလဲအောင်စုပေးလိုက်ပါနားလဲကလေးတွေစုပေးလိုက်ပါအော်ဟုတ်ညီမလေးတွေမောင်လေးတွေအားလုံးကျမ်းမာချမ်းသာစွာနဲ့တူတို့တူချစ်မြတ်နိုးစွာအာရာတပံပေါင်းနိုင်ကြပါစေပေးစေပါနာတိဒီလူနဲ့ရောပြီးနေရသေးရဲ့စိတ်ဖြတ်ဖို့ကောင်းလိုက်တာဖြစ်သေးပါဘူးမဖြစ်သေးပါဘူးကိုလက်ကိုပြောပြီးတော့ဟိုတယ်မှာသွားနေတော့ကောင်းမယ်အမေဆူဆူကတို့ပြောနေတဲ့စကားတွေကိုခိုးပြီးနားထောင်နေတာမဟုတ်ပါဘူးနော်မဟုတ်ပါဘူးမင်းရဲ့စကားတွေကိုလည်းအလုတ်ရှုပ်ခံပြီးတော့နားမထောင်နိုင်ပါဘူးဒါပေမဲ့လုံးစည်းပတ်စည်းရောကြားလိုက်တယ်ဒီမှာငိမ့်မင်းကအိမ်နောက်ရှင်ဖြစ်နေပြီနော်ကလေးမဟုတ်တော့အဲ့တော့ကိုကိုကိုစဉ်းစဉ်းကြည့်နေမှရမှာပေါ့မိကပါအောင်စဉ်းကြမှာလေဟောဒီမှာယောမရောက်ရင်ယောမလို့ကျင့်တတ်ရတယ်တောမှာနေပြီဘိုးတိုင်းအိမ်နာထိုင်ခြင်းလို့တော့ဘယ်ရပါမလဲဆိုတော့အဲ့လိုစဉ်းတမ်းမြို့မှာနေလာတာဆိုတော့နေတတ်မှာပေါ့ငိမ့်တော့ရတာလေအခန်းကြီးထဲမှာအဲယာကွန်းနဲ့တတားလို့ရှိရင်မှုရနဲ့ဟုံးတီရတိုင်းနဲ့နေလာတာဆိုတော့ဒီလိုခန်းကြီးထဲမှာနေတတ်ပါဟုတ်လားကိုဘူးပြောတာတော့ဟိုတိုက်ခန်းချင်းချင်းလေးထဲမှာမိသားစုတွေတလှိန်နဲ့နေရတယ်ဆိုလားအထားလိုက်ပါဘာပဲဖြစ်ဖြစ်ပါဟိုဒါမဲ့ဟိုဗဇက်ပါတိုင်းလိုက်ကြွားနေမယ်ဆိုရင်တော့ကိုထမင်းကိုစားပြီးလူထင်သေးခံရတာဗောငင်းရင်ငင်းစမ်းပါဦးရှင်းကျမလာပြီးဆရာလာလို့ညာဟလာကြွားတော့ကျမဗဇက်နဲ့ကျမကြွားလေရှင်းဗဇက်ကိုငှားပြီးကြွားနေမှာမဟုတ်တာအမေငင်းရောအာခံပြီးပြောတယ်ဟလာဒီမှာငင်းနင်တို့ရဲ့မှာငါအကြီးဆုံးတော့ငါပြောတော့နာခံမှာဗောနာခံနိုင်မှာဦးဒီလောက်တော့ဆရာမကြီးလုပ်ကြအောင်ဆရာမကြီးလုပ်ကြလို့ထပ်လိုက်အောင်ဟေ့ဟေ့ဟေ့ဟောမလုပ်ကြနဲ့လေမိမ
တို့ပါနဲ့မလုပ်ကြပါနဲ့မလုပ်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 ကြပါနဲ့မလုပ်နဲ့မလုပ်နဲ့ဟိုင်ကားလေးကိုမူကြပါလို့လားလေမလုပ်နဲ့မလုပ်တာဩမင်းမျက်စိမပေါတာကငါပြန်ပြေးနေတာလေမင်းကမလေးချက်ကြတာပြန်ပြေးတာကွာဩမင်းကငါပြန်ပြေးတော့ပြန်ပြေးတယ်ပေါ့ကဘာချာချင်းနေကြီးပြေးပြီးအနိုင်မကျင့်ဩမင်းကဘာမှမလုပ်ရမင်းတော့မတူဘူးတော်လို့ရပါချုပ်တာပါ။ဟုတ်လား။ဘာလို့ဒီလိုထားလို့။ဟုတ်လား။ဘုရားကဘယ်လိုဖြစ်တာလဲ။သူရင်သား။သူရင်သား။ဘယ်လိုလဲ။အားကြောနေ။မတော့ကြားတာ။ဘယ်လို။ဘာလို့ဒီလိုကိုလည်းတော့တော်ချောက်လို့။တော်ချောက်။အားကြောနေ။မင်းတက်တက်ကျုံးပါလေ။တက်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 ။ဘာလဲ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 ။ဘာလို့လဲဒီမှာမိမိမရင်စောက်တော့လို့ပြောတာမကြောက်တော့ကွာဒီမှာအာလူးသီးတော့ထားပါလေလားအာလူးမသီးကြတယ်ပိတ်လိုက်ပြီကွာနဲ့ပိတ်လိုက်တိတ်လိုက်သူလုံးတော့လို့ပြောတာမင်းမကြောက်တော့ကွာကြားလေဒီမှာသူလုံးလည်းဒီမှာဖြစ်နေပြီလို့လို့တော့ငါထားတယ်ငါကလည်းမပြောလို့လို့ဘုံမောက်ကိုထိန်းတာဟာမလို့လားဗားလေးရောမင်းအကြည့်ပြီးပြန်နိုင်ချင်းနေတယ်ဟောင်းနိုင်ရမှာပြောတော့ဒီမှာမိမိနေငါမခံတော့ဘူးကွာဘာလို့ရလဲကျေးဆက်ပြီဘာလို့အမှန်လို့မသိတော့ဘူးဘုရားဒီကောင်လေးကအကုန်လုံးအမွေကြီးခွဲပေးပြီးမောင်းထုတ်လိုက်ရင်ကောင်းမလားမသိဘူး။အော်အဲ့လိုမစဉ်းစားပါနဲ့ကိုကြီး။ပြဿနာဒီလောက်လည်းမကြီးပါဘူး။တစ်စင်ချင်းစဉ်းစားပြီးဖြေရှင်းလို့ရနိုင်ပါလေ။အဲ့ဒါဆိုလည်းဒီကိစ္စလေးမိုးပေမဲ့ကြည့်ပြီးစီစဉ်လိုက်တော့ဘွားတော့ဒီကောင်လေးကိုဒုက္ခောက်စာကျွေးခြင်းနေပြီ။ကဲစိတ်ရှော့စိတ်ရှော့။မိုးပေါ်ရတာဝန်ထားလိုက်ဘာမှစဉ်းစားမနေဘူး။စီမကောင်ဖြစ်မနေစမ်းပါနဲ့စူးရဲ့ကိုကအကြီးပဲဟာဟမ်စင်ရတာနဲ့ပြောတာလက်သက်မခံဆိုလဲထားလိုက်ယူဆိုင်မနေနဲ့မအကြီးသမီးရောခေါင်းဝတ်ခံနေရပါလားကြီးမကြီးပေါ့ကွာဟာဖဲ့ကိုလက်မင်းကငါနဲ့နောက်ထပ်တပွဲတလဲဖြစ်သွားချင်လို့လားဟမ်ငါမိမမင်းမိမထက်ကြီးတယ်ကွာဒါကြောင့်ငါကပြောနေတာအဲ့ဟာငါမိမလည်းမင်းကတည်တည်လေးမဟုတ်ပါဘူးကွာဟုတ်မဒီတော်ကြပါတော့ကွာဘသူသေးတာတွေဘသူကြီးတာတွေပြောမနေပါနဲ့တော့တကယ်တမ်းကျတော့အမေမလည်းမင်းတို့မိမကြီးနဲ့ရှင်းလို့ရပါရဲ့။နော်။ဟုတ်တယ်ဟုတ်တယ်။တော်စမ်းပါကိုတို့ရဲ့။ဟဲ့။မင်းမငါတို့ထဲမှာအငယ်ဆုံးပါကွာ။ကြီးလိုက်တာနဲ့တည်တယ်။ဟင်။အဲ့ဒါကြောင့်မလို့လုံလုံကြုံကြုံဝတ်ပါလို့ပြောနေတာ။လုံလုံရှော့ဝတ်တာပဲလေလို့။ပြန်ပြန်ဝတ်တာပဲလိုက်ပြောနေတာပဲ။ဟင်။ကိုတို့မင်းမသိဘူးနဲ့ရှော့ပြောမနေနဲ့။ရှော့ပြောနေရမဟုတ်ဘူး။ငါသေချာကြည့်ပြီးလို့ပြောနေတာ။ဟင်။ကိုတို့ဘာပြောနေလဲ။နားရှက်စရာကြီး။အိုးဘောင်ရှက်နေရလေ။မင်းတို့ကဘာလို့ပြောနေရလဲ။ငါမိမရဲ့တကောင်စင်းကိုသေချာကြည့်ပြီးပြီလို့ပြောတာ။အေးငါလည်းမဟုတ်ဘူးလေတွေ့ပြီးပြီ။အမေမိမအသက်ငယ်ဆုံးအဲ့ဒါပြောတာ။ဟေ့အောင်။ဘာတွေလျှောက်ပြောနေရလဲ။ငါပြောရလဲရှင်းရှင်းလေးငါမိမအကြီးဆုံးဆိုအသက်အကြီးဆုံးပြောတာ။ဘာဖြစ်လဲအဲ့ဒါ။ဟေ့ကိုမတော်မလားအေးချာ။အကောင်းဆုံးပဲ။အခုမှပဲလူဝင်းရောက်တော့တယ်။ဟေ့အောင်လေ။ဟမ်။မီးပိတ်မလားဟေ့။ပိတ်မယ်ဟေ့။ပိတ်ဘူးဟေ့။ဟမ်မအိတ်နေမနော်ကိုဘကအိတ်တော့ဘာဖြစ်လဲဟုတ်ပြီသူမအိတ်နေဘူးကိုဘကကလေးတွေမမအိတ်ဘူးခုနောက်လေးရောက်တော့လာပြန်ပြီဘာလို့သူတို့အိမ်မှာအိတ်ချင်တာလဲကိုဘကအိတ်ချင်အိတ်ပါသူတို့အိတ်ပြီးမှဟိုအိတ်မှာအိတ်ချင်ရဲ့နောက်ွယ်ကသူတို့အိမ်လာပြန်ပြီအိတ်ချင်တော့ကိုဘကအိတ်ချင်ရဲ့နောက်ွယ်ချင်ခလာကိုရအောင်မအိတ်ကိုရအောင်မအိတ်အိတ်ကိုရအောင်မအိတ်တော့ဟုတ်ပြီ哎呦你。哎呦你。
我没去过，我一点也没去过。我嘛不搞，我那不我二十五岁，我路上一万，喏。我今天哪里也不去，讲家里去嘛。对不起。来。妈嘞。没嘛。没嘛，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 没
ูขนาดนี้จ้ะไอ้นี่ตูรีไอ้ลูกเนี่ยคุณน่ะบอกแล้วไม่จ้าวหรอกจ้าดาเว้ยตูชิ่นน่ะพาใส่ลูกโหมีมาใส่น่ะโหกว่าตูรีไอ้เนี่ยขายามาดิกูว่านี่กูว่ามีมาเนี่ยกูว่านี่กูอ่ะไม่ว่าน่าเลยไม่ไหวมุกแต่สิ่งที่ว่าไม่ไหวเองมุกตัวเองด่าขนาดนี้ตีมุกไม่ไหวเลยสิ่งที่ว่าเนาะเนาะไม่รู้ดีนี่หรอไม่เปล่าไม่ผิดแต่สกาเปล่าเนาะงาเปล่าจริงเลยสุดาอุทุษิภิงาเยช่วยนี้อกูรอเนี่ยไม่รู้ก่อนนี่ไอ้น้องเตยนี่แหละผิดนี่จ้าพี่ဟာမပြပါဘူးကိုဦးကလည်းဗျာကျွန်တော်တို့ကအခုချိန်ထိလူပြိုပဲရှိသေးတယ်ဟေးတဘောကတော့ကိုဦးရဟိုကျွန်တော်တို့အားလုံးကလေဟိုပေနတီရပါလေနဲ့ကံကွင်းမရသေးဘူးဖြစ်နေတယ်ကျွန်တော်အဲ့လိုဖြစ်နေတယ်ဟဲ့မင်းကိုကိုမကိုကိုမင်းတို့မိမတော့ယူတတ်တယ်မိမရပြီဆိုရင်အိမ်တော်ဦးစီးပြစ်ပြီကွာမင်းတို့ပေါ့ပေါ့နေပေါ့ပေါ့စားလို့မရဘူးမင်းတို့အားလုံးအလုပ်လုပ်ရမယ်ဒါပဲအော်လူလို့ရှင်မောင်ဗျာအမအလုတ်ဆိုလို့မင်းတို့ကလိုက်ရှာနေစရာဘာမှမလိုငါအလုတ်ယုံမှာအလုတ်ဝင်လိုက်ယုံမယ်အဲ့အတွက်မင်းတို့အားလုံးကိုကိုစီကိုစီလာကပေးမယ်အဲ့ဒီလာကတွေတဲ့အိမ်စိတ်စားစိတ်ပြန်ဖြတ်မယ်ဒါပဲဟောဟိုဒါဆိုကျွန်တော်တို့အိမ်မက်တွေပြတ်ကုန်မှာပေါ့ဗျဟုတ်တယ်အဲ့လိုဝါသနာမှာပါရည်ရောမလုတ်ချင်ပါဘူးဗျာကားရေးစေးတဲ့လုံကြီးကတော့မလုတ်ချင်ဘူးဗျာဂီတာဆွလက်တန်ကင်တဲ့လက်ကไอ้กัวนี่ยีไบค์นี่กั้นมาล่ะไอ้ซี้แท้อ่ะแม้ปะสันโหจนอภွင့်กะပြီးတော့ชาပြီးပေးမယ်ဗျာเนาะกูอู้လုံးကြည့်တော့ကျွန်တော်မလုံးချင်ဘူးအမမင်းอ่ะជីជីเจเจတွေပြောလို့မင်းอ่ะปွဲတူအောင်กะတတ်ပြီးမို့လို့ล่ะชาမရှင်းတဲ့ဘသူမှငင်းခွင့်မရှိဘူးမင်းတို့កောင်းနေအားလုံးဟမ်အခွင့်ရေးยาတော့ကတော့အချိန်နေဖြုံးလက်ยาလက်ยาလှုပ်မိမတွေယူအေးမင်းတို့လှုပ်ချင်တာလှုပ်ပြီးပြီဆိုရင်အခုလှုပ်တဲ့လှုပ်တိုက်တော့လှုပ်ရတော့မယ်ဟာကူအခုချိန်ကြီးကျွန်တော်လှုပ်ချင်တာကိုမလှုပ်ရသေးဘူးကိုဦးရဲ့ဘာပြောလဲကျွန်တော်တို့အိမ်မက်တွေကိုပြောတာပါကဲပါငတ်မောင်တို့ရေမင်းတို့အကိုကြီးစကားကိုမင်းကြပါနဲ့လောကကြီးတဲ့ကိုစဝင်နေဆိုတာဒီလိုပဲစရမှာပဲကဲချမ်းနဲ့ငါညီမ9ယောက်ကလည်းအိမ်မှုကိစ္စတွေဝိုင်းကူလုပ်ကြပေါ့ဟုတ်လားမှတ်မှုဝင်9ယောက်ဆိုတော့1ယောက်ကဩသူစားအကြောင်းမပြီးသေးဆိုတော့အကြောင်းဆက်တက်ရမယ်လေကိုငယ်နဲ့အတူတူပေါ့ဟုတ်လားဟာတူနေမှာပါဘူးမှငင်းရလေငင်းရတော့လေဒီမလုံနဲ့ညီမကြီးငိမ့်အိမ်မှာငိမ့်ဘလို့ပဲနေခဲ့နေခဲ့အိမ်အောင်ကြသွားပြီဆိုရင်အိမ်မှုကိစ္စတော့လောက်ရမှာပဲ။ဒါစီးရရေဆဲတဲ့ကတဲ့ပေါ့မဟုတ်ဘူးလားညီမတို့ရေ။ဇက်အားလုံးဝိုင်းလုံးလိုက်ဘလောက်မှမပင်မှန်းပါဘူး။ဟောတော့တော့ကဲဘာမှညီးတွားမနေကြနဲ့နော်။အခုပြောတဲ့အစီအစဉ်ကိုမနှက်ပြစမယ်ဒါပဲ။ဘယ်ရလဲဒီတော့ဟောစနစ်တနေနေဒီမလုတ်တဲ့တာတွေပဲလာလာခိုင်းနေတယ်ကျွန်တော်မသိဘူးကိုတော့မလုတ်တော့ဘူး
ငါမလုပ်ရှင်ဘူးကွာအဲ့လိုမလုပ်လို့ရတော့မလုပ်လို့တော့မရဘူးကွာပြောနေတယ်လေဟမ်ဒီလိုလုပ်ကွာငါတို့မလုပ်ရှင်တယ်သူနောက်မခိုင်းအောင်တခါတည်းလုပ်လို့လိုက်ကွာဟမ်အဟုတ်တယ်ဟုတ်တယ်တမမမဟုတ်တယ်ဒီအင်ဂျင်တွေကိုအင်ဂျင်ဝိုင်ထည့်ရမယ်စားတခြားတမီတို့ထည့်လိုက်ဟမ်မမန်းဝိုင်လည်းသတိပါကြီးထည့်လိုက်ကြောင်းလေးဘုမလီအဲ့ဒါမင်းတောက်ချစ်တာမဟုတ်ဘူးဟုတ်တာဒီလူတွေကိုဘာလို့ရမှာလဲကျွန်တော်ကတော့ဒီကွာစင်းမြထည့်ကွာပရိစီပြီးထည့်ချလိုက်လို့ကွာဘာပြောချင်သေးလဲဟမ်ဘာမပြောပါဘူးပြောပါဦးမလို့ချင်တဲ့လောက်ကိုကိုကြီးကခိုင်းတော့ပြောဒီလောက်တော့ရှိမှာပါဗျာမင်းတို့အဲ့ဒါမကြွားကျင်တာမဟုတ်ဘူးအလက်ကိုအာယုံမဆိုင်တာဟိုကောင်တွေလည်းအတူတူပဲဟိုကောင်တွေကတမျိုးမင်းတို့ကတမျိုးမင်းတို့လောက်တာလည်းကြိုင်ငါစီးပွားပြတ်တော့မယ်အဲ့ဒါဆိုလေကိုကြီးကကျွန်တော်မလို့ချင်တော့ဘာလို့သွက်လို့ခိုင်းလဲဘာအိမ်မှာဆိုရင်မျိုးတခါမှလုပ်ဖူးတာမဟုတ်ဘူးချိန်မွေးမင်းမလောင်နဲ့မွေးမင်းမလောင်နေလားအခုတော့ကြည့်ပါတတိယကိုခွဲမောင်းခိုင်းသလိုဖြစ်နေနေရလေစကားတော့လို့ရှိရင်အကြွားလေးကတော့ပါလာတာပဲညင်ရဲ့အိမ်အောင်ကြမှာတော့ဒါမျိုးတွေလောက်ရမှာပေါ့ညင်စူးလဲပါထူလဲအရင်တော့အိမ်မှာဆိုလို့ရှိရင်တတ်တာသလိုနေလာတာပဲဟောဒါမှမဟုတ်အခုကျတော့လောက်ရတာပဲမနေစူးကိုနမနာယူစမ်းပါချင်းငါပါလေစောင်းနိုင်အောင်တဲရတော့ချင်းလိုက်စမ်းအမ
ခလေးရောဟုတ်ငေးလျောင်းငေးလျောင်းငေးလျောင်းဘာတက်နိုင်သေးလဲကိုစားညံကြီးရှင်ကြံရင်ဘာတက်နိုင်သေးလဲဟဲ့ဟဲ့ဒီတိုင်းလာဆိုလို့ရှင်တော့ပတ်မင်းလေးအားလုံးရေးတပုံးနဲ့နဲ့စုပ်ပြေးစိမ့်လန်းသွားပြီယာအော်မြန်ဆိုင်ရော်လည်းဖြစ်နေလိုက်တာမျက်စီတွေကယူပြီးလေးဝင်သွားတာပေါ့ဟာလေးဗျာကိုဘူးနော်လာစမ်းနေနဲ့အဲ့ကိုဘူးကြောင့်ဖြစ်တာအပြာဆရာကိုယူမိလို့ရတဲ့ဒုက္ခဘူးရလေကွာကိုဘူးကိုအထင်မသေးစမ်းပါနဲ့တစ်ချိန်ကျလို့ရှင်နိုဘယ်ဆုရတဲ့ကြာရဆရာကြီးဖြစ်မလာဘူးဘူးပြောမလဲစွစွပြောတယ်စွစွပြောတယ်အိုဝီသေးတာတော့မရဘူးမှတ်ပါဘူးယောမီဒီတိုင်းဆိုတော့မလွယ်ပါဘူးကွာ။ညီရလေးထွက်တောင်ပြေးချက်။ဟေးအဲ့လိုလိုမရက်ဆက်ပါနဲ့။မှကိုကလေးညီတော်အများကြီးစီစဉ်ထားပါရဲ့။ညီစိတ်မစီရဲ့အောင်နော်။ကိုကလေးညီတသက်လုံးမျက်နှာမငယ်ရအောင်။တခုလုံးကိုညွတ်နေအောင်ဆင်ပြေးထားပါ။ဟာ။စိတ်နေနဲ့လား။ဟုတ်နဲ့။ဘလို့စိတ်စိတ်ဘလုံးနေနဲ့လေအဲဘလုံးသမားဖြစ်လို့ရှိရင်လေအာပတ်စာတောက်တောက်လေးပဲနော်တာနာမင်းဘွားမအိမ်လုတ်တွေလည်းလုတ်ရပြဿနာတွေလည်းဖြစ်ဒီအိမ်မှာနေဦးမနေကျွန်တော်ဘွားလည်းကွာအဲ့လူမကြံကောင်းမစီရမကြံပါနဲ့ဒီလိုပဲဟိုနေအိမ်လောင်နေဘူးရဆောင်ဟုတ်တယ်ကုတူအောင်မြင်လာတဲ့နေ့ကြလို့ရှိရင်ဘွားဟိုချိန်မွေးမိမလားလက်မွေးမိမလားဘာမွေးမှမိမလားခုခုမဟုတ်ကိုတော့လည်းစိတ်ညစ်နေပါရဲ့ဘာလဲရှောက်ပြောစိတ်မညစ်ပါနဲ့ဘွားလေးစိတ်ထဲမှာမထားနေတော့နော်ဟေးထုတ်လိုက်ဘာဟုတ်ထုတ်ရမှာလဲခေါင်းထဲကလည်းထုတ်လို့မရအောင်ရင်ထဲကလည်းထုတ်လို့မရအောင်ကိုတော့ဘာသိလို့လဲမမမူပွင့်ရတယ်အရှမ်းလည်းထတ်တယ်ပြီးတော့အကွက်ကလည်းမြင်လာမမင်းနဲ့သူ့ကိုယ်တိုင်ကစိတ်နေတာဟုတ်ဘာဘာဘလို့ဘလို့စီရအော်အကွက်စီရပြောရလေကိုတော့အရေးရတမျိုးဟုတ်ပါပြီစိတ်ညစ်တယ်ဒီလားကိုနေနော်ဆိုရင်တက်လျာလုံးဝမလွယ်ဘူးအိမ်လုံးတွေဆက်လုပ်နေရမှာဟင်းသင်ကြီးကမတက်လျာလေကိုတော့လို့လည်းဘာထူးလို့လဲကွာကိုဦးခိုင်းနဲ့အဲ့ဘက်ရှုံမှာအစင်းမမပြေဘူးကိုတို့လှုပ်ရှင်နဲ့လုံးနဲ့သူခိုင်းနဲ့လုံးနဲ့တလွဲစီမင်းရဆိုလို့ရှင်ကိုထွေးရောကိုအဆုခံရတယ်ဟာကိုထွေးငါနေမှနေရအရန်ဆိတ်ညစ်လာပြီနော်တနေ့နဲ့တနေ့အဲ့အိမ်လုံးတွေပဲလုံနေရငါတကူလောထားရရင်လည်းကြည့်ရောပြေအောင်ပြေချင်အေးဘာဟုတ်ပါလဲဟိုတနာပါတယ်နော်ဟိုလေအဲ့ဒန်ရီလေဟိုမင်္ဂလာဦးအမတ်တရဒန်ရီများလို့သာမှတ်လိုက်ပါတော့ကွာနော်။အော်နောက်ပြီးတော့လေဟိုကိုဦးလေဟိုတော့အလုံးမှာဒုက္ခပေးလေသူတော်ညစ်တာ။တကယ်တကယ်တော့ဘာကြီးညစ်တာ။ကောင်းပြီကောင်းပြီ။လိုက်တာ要寄啊啦都我生命你的宝好的妈妈叔叔都啊嘞哎妈不会骗你家嘞这样你的小骨家嘞哎呀姑父都啊嘞三五来的干山妈的别在那下了公路没别过不要嘞妈妈到底啊嘞都在那里寄啊莫不我都在那里啊爬楼妈妈楼边嘞我江站你啊困住边连上来走不要ဘာတော့တို့တွေအကြောင်းသားတွေပဲကွာအကြောင်းတော့ဘာဖြစ်လို့လဲပြီးတော့မာမိုးဝေးစီစဉ်တဲ့အတိုင်းလည်းတို့တွေလိုက်နာရတယ်ဥစ္စာဒါပါတို့ကောင်းနေထိုင်မယ်ကိုရိုးလည်းမရလဲဒီတိုင်းတော့နေမှာမဟုတ်ဘူးတို့တို့တခုတော့စီစဉ်ကြပါပါနော်ကဲငါ့မောင်နဲ့ငါ့ညီမတွေဒီနေ့မမတို့မိသားစုရဲ့ရှေ့ရည်အတွက်မမတို့အားလုံးပွင့်ပွင့်လင်းလင်းပြောဆိုဆွေးနွေးကြရပါမမတော့အစီအစဉ်လေးတစ်ခုလုပ်ထားတယ်အဲ့ဒီအစီအစဉ်ကိုဟိုသဘောမတူဘူးဆိုရင်လည်းကန့်ကွက်နိုင်တယ်အခုလိုရာရှိရင်လည်းဖြည့်ပြီးပြောနိုင်တယ်အခုမမကြည့်တာလေမမောင်လေးတွေတနေ့ကုန်အလုပ်လုပ်ရတာတိတ်အဆင်ပြေပုံမရဘူးဟုတ်ရဲ့လားဟုတ်ပါဘူးလောကမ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 ကြည့်တာပြေဘူးဟုတ်ပြီအဲ့ဒါကြောင့်မနောက်အစီအစဉ်တစ်ခုစီစဉ်ထားတယ်ဘာလုံးအလုံးမလုံးရတော့ဘူးနော်အလုံးမလုံးရရင်တော့ပြီးရောဘာဖြစ်ဖြစ်အကုန်ရတယ်โอเคတယ်ဟောအလုံးကတော့မလုံးလို့မရဘူးလေ
အလုတ်ကတော့လောက်ရမယ်ဒါပေမဲ့တနေ့ကုန်အလုတ်လောက်ဆရာမလို့ဘူးနေ့တစ်ပိုင်းအလုတ်လောက်ရမယ်ကျန်တဲ့နေ့တစ်ပိုင်းအချိန်ကိုကိုဝါသနာပါတဲ့တင်တန်းတွေတက်ခွင့်ရမယ်အဲ့လိုတက်နိုင်အောင်လဲမင်းတို့အကိုကြီးကအားလုံးစီစဉ်ပေးလိုက်မယ်ကောင်းတယ်ကောင်းတယ်ဟုတ်ပြီတင်တန်းဆိုကဲငါညီမတွေလည်းအိမ်လုံးလုံးဆရာမလို့တော့ဘူးမမကအလှပြင်ဆိုင်တစ်ခုဖွင့်ပေးမယ်အားလုံးအတွက်ကဲအားလုံးသဘောတူရဲ့လားဟုတ်ပါရဲ့ဟုတ်ပါရဲ့ဘွေဦးကျွန်တော်တို့ကတော့နေဘက်လုံးဆင်းရမှာလားအော်မင်းတို့နေရာကတော့ចောင်းသားတွေဆိုတော့အဓိကတော့ចောင်းပြီးအောင်တက်ဖို့ចောင်းတက်တာနံပါတ်1အေးဒါပေမဲ့အလုတ်သဘောသဘာဝကိုသိအောင်အလုတ်တင်တဲ့အနေနဲ့ចောင်းအားတဲ့ရက်လေးတော့မင်းတို့နေရာကိုအလုတ်ကိုစီဆင်းကြပေါ့ဟုတ်ပြီလားဟုတ်ကဲ့ဝေဟုတ်ကဲ့ဟုတ်ကဲ့ကဲအဲ့ဒါဆိုရင်မင်းတို့အမာကြီးရဲ့အစီအစဉ်ကိုအားလုံးသဘောတူလက်ခံတယ်ဆိုရင်အញ្ញံဆုံးအကောင့်ထည့်ဖို့ကြမယ်ဟုတ်ပြီလားဟေးဘာဘောကဲကောကူဟေးမင်းဒီနေ့ကြာသွားမို့လားဟာဘောသေးပါဘူးကွာဒီကားကိုပြောင်းလွှဲလိုက်အောင်မယ်ကားပြီးသွားတော့မှာပဲပို့ရင်လည်းပို့မှာပေါ့ဟာဟာဟေးလေးစားမအောင်မင်းလည်းတီဝိုင်းတိုက်ဖို့ရှိရဲ့သို့လူဆောင်တော့ပုံစံကမှလည်းသွားတော့မှာကွာဒီလိုလည်းမသွားတော့ဘူးဆိုတော့ငါလည်းဒီနေ့ဘလုံးပွားမကန်တော့ဘူးကွာနော်ချာချာချာရောက်တောင်လေးတွေဆန့်နိုင်ကြပြီလေမင်းတို့ဆမ်းစားကြလိမ့်လားဒါလေးလက်ဆက်တက်ပြီးမှစောင်းတော့ကြပါသေးဟဲ့ကိုရီဖန်ကတော့မယ်အမကောင်းဘူးမအောင်လည်းပြန်မပေါ်မှာကိုငယ်ရောဒီနေ့ကြောင်းပိတ်ရဲ့ဗျာကြောင်းပိတ်လေမင်းလည်းခမစားပြီးတက်ပြီဟာတက်တာအချိန်မျိုးလေးလို့ရတယ်နော်အလုပ်လုပ်တာပိုးပြီးကြိုးရှိတယ်ဗျာဘာမှလည်းမသိဘူးဟာတဲဟုတ်နေကြပါလားအမလေးမင်းတို့ညီကိုတွေအခုလိုစီးစီးလုံးလုံးတက်တက်ကြောက်ကြောက်နဲ့အလုပ်တွေလုပ်နေရတာမြင်ရတော့ဟိုခွာတော့ဝမ်းသာတဲ့စာအုပ်ထုတ်မပေးနိုင်ဘူးပေါ့နော်။ဒါတော့မင်းရဲ့ဘောမှာမူတည်တယ်လေ။တို့ကထုတ်ဝေသူလေ။ဟာ။တို့ကဝိထုဝေတာမကြိုက်တာပါ။လူတော့ကြိုက်ပြီးသား။မင်းရဲ့ချစ်ဖို့ရင်ကောင်းမင်းဆိုတဲ့ဝိထုကတိတ်မပြီးပြင်သေးဘူးလေ။ဒါကြောင့်မလို့တို့ကမင်းကိုလက်ထပ်တင်ပေးအောင်မှာ။ဒီညာမင်းတို့နဲ့လာအိပ်ပြီးတော့ဝိထုကိုပြန်ပြင်အတူတူရေးရမယ်လေ။ဒါမှမင်းရဲ့ချစ်ဖို့ရင်ကောင်းမင်းဆိုတဲ့ဝတ်တူပြီပို့ပြီးပြင်သွားမှာမလုပ်နဲ့ဗျာမလုပ်နဲ့အဲ့လိုမလုပ်နဲ့မဟုတ်ဗျာအမလုပ်နဲ့လို့ပြောနေတယ်နေတော့ပြီးမြောင်ပြောနေတာဩတော့ဝတ်တူစစ်စစ်တင်ပြကုန်တော့ပါပဲမဟုတ်ဘူးလေတော့ပြီးမြောင်ပြောနေတာဟဲ့ဒုက္ခပါပဲတော့ဒီချိန်ကျမှပေါက်သွားတယ်နော Your name. Woo-hoo. Woo-hoo.
ဟုတ်ပြီဒီဇလန်းမှာဒီကလေးမကမင်းရဲ့မိမအဲမင်းဟာရောက်ခမရဲ့ဖိနှိပ်ထုတ်ချင်မှုတော့ပောက်ပွဲပြီးတော့မိမကို꽌ရှာမှာဘာရောက်ရှာမှာငါမပြောညင်အောင်ဟဲ့ယောမနောက်နဲ့ကွာမင်းဟောငါဇက်ညိုးနေရတော့ကြည့်အသိမှာနော်မှာဒီမှာအင်္ဂလိပ်မင်းဖေကပုံမူကြီးပဲဖြစ်နေဘူးငါမကြောက်ဘူးငါဆိုရက်ကောင်လည်းအောင်ကြားမျက်ပေါက်ကောင်ဖို့ဘူးနော်ခေါင်းလေးဒါပေမဲ့ချင်းလေးကွာနော်အဲ့လိုပြောပြတယ်မရှိဘူးသူဟုတ်သွားကောင်ထုတ်သားဟုတ်ကဲ့ဆက်ပေါက်တယ်နော်ဒါဆက်လုပ်မယ်နော်ဒါဒီလားဒီရှိလားဟုတ်ပြီဟုတ်ပြီဒါဆက်လုပ်မယ်1 2 3 4 action နေဖေနာဘူးအမလေးတွေကိုတနာယူပုတ်လေဘာလဲပြောနေတာတော့ဘာလဲပြောနေတာတာဘူးမဟုတ်လေနောက်တစ်ခုပြောဆက်နာဘူးမဟုတ်ဘူးငါတင်လိုက်တာအလိုမဟုတ်ဘူးလေငါငါမျက်ကြောင်ဥပ္ပါအေးအချောက်ကြီးဟဲ့ဘာလဲပြောတာလဲမျက်ကြောင်ဘုံဘုံကြီးအောင်ကြမ်းမဟာမင်းနှလုံးကြီးမာတာကွာနောက်တော့တကောင်နဲ့ဒါတကောင်နဲ့ကဲဟဲ့မင်းလည်းမလားဟောတကောင်နဲ့ကျွတ်စီမာတော့ဘောမာတော့ဘောမင်းဒီတော့စိတ်မထောင်မှုရှိလားခက်တယ်ဗျာဆရာတော်ခက်တယ်ဒါလည်းခက်တာကွာတော့ပြမတက်တော့ဘူးပြတနေ့လုံးလဲဟိုစိုင်းရင်တော့ချင်တယ်မပြပြဘိုက်လာတယ်ကိုတော့ဘူးဟာဒါပဲဆိုတော့သဘောနေပြသေးအောင်မယ်ဟမ်မင်းသားဖြစ်အောင်မယ်မင်းသားဖြစ်အောင်မယ ဆူရယ်အိမ်လုံးမလုပ်ရတော့ဘူးဆိုလို့စိတ်ချမ်းသာနေတာအခုတော့အလှပြင်ဆိုင်မှာလုပ်လို့ပါလားဟမ်ညို့ပညာသင်ပေးလိုက်တာဒီလိုအလုပ်မျိုးတွေလုပ်ဖို့လားဟမ်မမရလားဒါလည်းအလုပ်ပဲလေပြီးရလေတမီးက6ရောက်တောင်ပေါင်းပြီးလုပ်ရတာပျော်စရာကြီးအေးပျော်ပျော်ညကတော့လေမျက်နှာတရွာထင်းနေတော့ပျော်မှာပေါ့ဘေးအမီကတော့ညတို့ခိုင်းစားနေတာပဲပြီးတော့ရတဲ့အကျိုးမြတ်ကိုလည်းညို့မပေးဘူးဆိုလားอ๋อเนี่ยแหละกูอ่ะดีลงงานโถถ่าไปแล้วสาวเอ๊ะอะญีโหลแชร์เน่ถิ่ไล่ตาเว้ยอมลีดีโหลปုံซันเน่တော့ลิญีดีตะแตหลุมวยหลุเราไม่เปียงหมั่นบะเน่ไปตะญะอยู่จ้วยตะญะซ้านเน่ตูญะไข่มาผิดเน่ล่ะด่าก็ไม่มีเอ้อฉีเนี่ยดีใต้แม่ผิดล่ะราโหญีงาตะมี้ลงนี่บีเดี๋ยวหลอกเราญะอ่ะดล่ะตะมี้เอ้กูแล่ตัดนี่บีเว้ยกูอ่ะกูใส่งานคั่วๆหึမမေကပြောတော့လွဲ့တယ်။ဘယ်မှလဲအရင်နေ။ဩပြောနေနဲ့ကိုဝေးနေပါလား။ဒီမှာစိုက်ငန်းဖွင့်ဖို့အရင်နေကိုညှိလင်ကိုပြော။ညှိခဲကိုအမွေတောင်းပေါ့။အခုဟာကလင်းယူမှနင့်ဟာကြုံခဲ့ရတယ်လို့ဟာ။ကွင်းရဲ့အဲ့ဒါကတော့ဒီမှာနင်ငါ့ကိုဖြည့်ရှင်းချက်ပေးမလို့။နင်ယောက်ျားအလုံးလုံးရတဲ့ပတ်စံကိုစုနင်တို့အိမ်ခွဲနေဖို့လုပ်ကြ။ကွင်းကိုလည်းကအဲ့လိုမျိုးအိမ်ခွင်းနေလို့မှမရတာပြီးတော့ညင်းတော့ဝိုင်းလို့ဝိုင်းစားလေညင်းတော့တုံးလို့ဆွဲလို့လည်းပြီးပါတယ်ကိုကြီးဟာနင်းအလုံးတော့အားရသလားဘာဝိုင်းလို့ဝိုင်းစားလေအဲ့ဒါနင်တို့လဝကြီးအုပ်နေတာနင်တို့ခေါင်းပုံဖြတ်နေတာညင်းတို့သူတို့ကကျွေးထားတာလေဟာညီမလေးအလုံးရှင်ကအလုံးသမားကိုကျွေးထားတာဆန်းသလားဒါထောင်မြင်လို့ရာစွန့်တာလေကိုကြံတဲ့ညီကိုရရောကဆူပဲလေကိုကြီးဟာအဲ့ဒါဆိုရင်တော့နင်ခဲဦးကအလုသမား6ယောက်အင်းစီ6ယောက်နဲ့တကယ်ကိုဟိုက်ပေါ့စီဖြစ်နေတာဗောကိုကြီးပြောလားဟုတ်ပါဘူးနော်ဟုတ်သားပဲလုပ်နေတယ်ငါအခုပြောတဲ့သဘောတရားကိုဂျန်တဲ့လူတွေကပြောပြလာကိုရသင့်ရတတ်တာကိုမရရအောင်တောင်းငါစူးစူးအမိနဲ့လည်းတွေ့ပြီသူတို့ကအိမ်ခွင်းနေဖို့လုပ်နေကြတယ်ဘူးရဲ့အိမ်ခွင်းနေဖို့တော့မပြောပါနဲ့အိမ်ဝယ်ဖို့မပြောနဲ့အိမ်ငှားနေဖို့တော့မနိုင်နိုင်ကိုကြီးရဲ့
ဟာညီမလေးရာနင်တို့ရတဲ့ပတ်စံတော့အိမ်ဝယ်ဖို့ဆိုတာဘယ်ပြစ်နိုင်မှာမလဲငါလည်းသိတာဗောအခုကကိုဦးစီကအမွေကိုမရရအောင်တော့အေးသူ့အမွေတွေဒါရရင်လေနင်အိမ်မပြောနဲ့ကားတောင်အစ်စ်ရအောင်မယ်တတ်တတ်နဲ့ထိထားလဝကြီးအုပ်ထားနင်ငွေလည်းမသိရထွက်ငွေလည်းမသိရကိုရီးလိုအားကတော့မှပြန်ပေးနေရတယ်ဆူရဲအဲ့လိုတော့လည်းမဟုတ်ပါဘူးဘာမှမဟုတ်ပါမှလည်းကိုဖခင်ကိုကလေးတော်တော်အားကိုရီးကဒီတိုင်းနေမှာမဟုတ်ဘူးခလေးကယူအောင်မှာအော်အဲ့ချိန်ကျတော့ဒုက္ခရောက်ပြီမကုတ်ဘူးအခုပြောနေရတယ်ဆုံးတော့ပြောနေရမှာမဟုတ်ဘူးကိုကူးရဲ့ရင်သွေးလေးအတွက်ပြောနေတယ်ကဲအဲ့တော့အမွေကိုတောင်းမှလားမတောင်းဘူးလားဒါပဲကြောက်ကဲတောင်းမယ်ဆူရီတောင်းမယ်တောင်းမယ်ဟုတ်ပြီလားပြေလားပြေလားကိုကကိုထွက်တော့ဒီမှာအဲ့တော့ဖြေလို့လေကိုလည်းကလည်းနင်တောင်းမှဖြစ်မယ်ကိုလည်းမတောင်းဆိုလို့ရှင်တော့လေနင်ကဒုက္ခပေးတော့ရောက်မှာပဲကိုလည်းတောင်းမှဖြစ်မယ်တောင်းလို့ဘူးအေးပါအဲ့ကိစ္စပဲဒီမှာထိုင်ကလေးကတောင်းလျှောက်ကိုစဉ်းစားနေတာနော်အစင်မြောင်လုပ်ပေးမယ်ကဲတော်ပြီတော်ပြီတော်ပြီဘာမှပြောကြတဲ့တော့ဒီကိစ္စဒီလိုပြောရတယ်ပြီးမှာမဟုတ်ဘူးအဲ့တော့ဒီကိစ္စမှာထင်သာမြင်သာဖြစ်အောင်လက်ညှိုးထောင်ပြီးတော့မဲခွဲတဲ့စနစ်ကိုကျင့်သုံးမယ်နော်အဲ့တော့အမွေတောင်းဖို့သဘောတူတဲ့လူတွေလက်ညှိုးထောင်ဟုတ်ကဲ့ပြီးရောတာဟုတ်ပြီနော်ဟာအမှားတော့လေဟာသိတော့မတွေ့နိုင်ဘူးကွာသဘောမတူလို့ထောက်တော့မှာပဲအဲ့တော့ငါတို့ကတော့ငါတို့ရဲ့စိုးဖြတ်ချက်အတိုင်းအမွေတောင်းမဲ့ကိစ္စကိုဆက်လုပ်မယ်သဘောတူလားလုံးဝအတိတ်ပဲမရှိတာကွာဘာကိစ္စမင်းတို့အမွေခွဲပေးရမလဲခွဲရမလို့အားလုံးဒီတိုင်းပဲနေအားလုံးအလုပ်ကိုအတူတူစုလို့ရတဲ့အကျိုးမြတ်ကိုအားလုံးမျှဝေခံစားဒါပဲမင်းတို့ပြောတာငါလည်းမခံနိုင်ဘူးဟာကိုဦးပါလေဗျာအခုကျွန်တော်တို့တောင်းဆိုနေရဲဆိုတာတရားနီးလန့်ချက်ချက်တောင်းဆိုနေရလေကိုဦးဘက်ကမလာရောနိုင်ကြဘာရှိလို့လဲဟုတ်တယ်ကိုကြီးဒီအိမ်နဲ့ခြံကဖိဖိထားခဲ့တဲ့အိမ်နဲ့ခြံအဲ့တော့ဒီအိမ်နဲ့ပတ်သက်တာမှန်တယ်ဗျာကျွန်တော်တို့လည်းစိုက်နေကြဗျာဟုတ်တယ်ကားရေးစေးစီတို့လုပ်ငန်းကလည်းဖေဖေရှိတုန်းကတည်းကထူထောင်ခဲ့တဲ့လုပ်ငန်းအဲ့ရရတဲ့အကျိုးမြတ်ဒီကျွန်တော်နဲ့လည်းဆိုင်တယ်ပြောမွေကိုကြီးကဒီမိန်းကလေးတွေကြီးပဲဦးစီးဦးဆောင်လုပ်နေတဲ့ beauty salon စပါရတဲ့ပတ်စံတွေပေါ့ဘာဖြစ်လို့ကိုကြီးကလုံကြီးလို့ချင်ကိုကြီးကကျွန်တော်တို့ရဲ့ဘဝတွေကိုဘာဖြစ်လို့လိုက်ပြီးတော့ထူးဆစ်ချင်နေရလဲကျွန်တော်တို့ဘဝတွေကိုကိုယ့်အကူထူးပြတယ်ကိုကြီးကမင်းတို့ကောင်းနေရတယ်တော်တော်အမျိုးအမြင်မရှိကြတဲ့ကောင်းနေပဲမင်းတို့ကမျက်စိတစုံမကြည့်တတ်ကြဒီမျက်မွေးတစ်ထောက်ပဲမြင်တဲ့ကောင်လေးမင်းတို့ကအလိုလိုက်ခဲ့မိတာတိတ်မှားတာပဲမင်းတို့ကပါဇက်နဲ့ပြောဆိုစုံမလို့ရမယ့်ကောင်နေမဟုတ်အေးအဲ့တော့မင်းတို့အဖိတ်ဒုက္ခောင်းနေပဲတန်းတယ်မင်းတို့ကောင်တွေတွေ့မယ်တွေ့မယ်မင်းတို့ရိုးရိုးပြောလိုက်ရပါလေကိုကြီးဟာဟာတစ်ဆက်ရှိဒီဒုက္ခောင်းဒုက္ခောင်းပြောပါတော့ပြေချောင်အခုကြားရတဲ့စကားတွေကတော့လုံးဝမယုံနိုင်စရာပဲသာသွေးရသားရတော့မဖြစ်နိုင်ဘူးသွေးထိုးတဲ့သူတယောက်ယောက်တော့ရှိကိုရှိရလိမ့်မယ်ဒို့ရီရင်ထဲမှာရှိတဲ့စေတနာနဲ့အခုပြောနေစုံနေကြတဲ့အားလုံးကလုံးဝဆန့်ကျင်ပဲပဲဘုမသိဝမ်းနေတယ်ကွာဟုတ်တယ်ကွာကိုကြီးတို့ရမ်းအောင်လုပ်တယ်ကျွန်တော်တို့အားလုံးစီးစီးလုံးလုံးနဲ့နေနေကြတာဘယ်လောက်ပြောဖို့ကောင်းလဲအကိုကြီးတို့ရဲ့မမမွေးကိုစစ်စဲရမလုပ်ကြပါနဲ့ဒီမှာအကြီးတွေကတိလို့ပြောနေအောင်ဝဲမပပါနဲ့ကို့ဘာသာကိုအေးချမ်းနေပါသူတို့တွေကလေအခွင့်ထူးခံနေမှုလို့အဲ့ဘက်ကပါပြီးပြောနေနေမှာပေါ့ဟာကျွန်တော်တို့ကသဘာဝမကျလို့မကြောက်ပြောနေတာဗျာအခုမွေဖွဲမဲ့ကိစ္စမှာကျွန်တော်မပေါ့ဘူးဗျာလာတော့မလားဟာဟာကိုငယ်ရတော့ပြဿနာပဲကွာဒီကောင်ကဘာလို့ထပ်ထပြီးဖောက်နေရလဲဒီကောင်ရေးမပါလားဘာမှကြီးဆိုင်မနေကို့ကိုလှုပ်ရှားရှိအောင်ဆက်လုပ်အဲ့ဒါအကောင်းဆုံးပဲနော်စံတိုင်းပစင်းစားလှုပ်ရှားရှိအောင်ဆက်လုပ်မယ်ကွာဟုတ်တယ်မလားပြန်ဒါပဲဘာဖြစ်ကုန်ညတာလဲကိုကြီးရေငါလည်းပြောစမ်းမအောင်မိမိဒီတရားမှလည်းအလုပ်မစင်ဘူးအကြောင်းရှိလို့ပေါ့ကွာကိုဖူးတို့ကငါ့စီအမွေတောင်းကြတယ်လေကွာအမွေတောင်းတယ်ကိုတူတို့ရောအကုန်လုံးပေါ့ကွာကိုငယ်ကလွှဲရင်၅ယောက်စလုံးအမွေတောင်းကြအဲ့ဒါငါမပေးနိုင်ဘူးလို့ပြောလို့အဲ့ဒါကိုမကျေနပ်လို့ဆန္ဒပြပြီးအလုပ်မစင်ကြတာနေမှာပေါ့ကွာအလိုရာမင်းမင်းဖြစ်နေကြရင်တော့အားလုံးတော့ထိခိုက်ကုန်ကြတော့မှာပေါ့
ဆွေးမွေးပဲဒီလိုပဲစန့်ကျင်နေကြရင်အပြက်အပြက်နဲ့နှာခေါင်းသွေးထွက်ကြတော့မှာပဲဟာတော့လည်းကြာလိုက်တာကွာအချိန်လည်းမလေးစားဘူးဘာလဲမသိဘူးမမလာပြီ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 မြန်လာမင်းကတော့ကြောက်လိုက်တာကွာဟာဒီချူလာဗောကိုဦးလေရှေ့နေနဲ့တွားပြီးတိုက်မင်းတော့ငါကိုယ်တိုင်တွေ့ခဲ့ဟာလာဝါတော့လေမမမုံပွင့်ဗန်းထဲဝင်သွားတာကိုတွေ့ခဲ့တယ်တိလားဟာဖះဗျာကိုဦးကအလုံးနဲ့အိမ်ကိုကြာတော့သူ့နာမည်ပေါက်လို့မမကြပြန်လို့လေရာသမ ्या ပတ်စံနေကိုဗန်းထဲကိုသူ့နာမည်နဲ့ချက်ဟာအကွက်ကိုစိတ်နေတာပဲဒါကူတို့တွေဆန်ထားပြလို့သူတို့ဘက်ကလည်းကာပါလောက်တာနေမှာဒါဆိုဒုတောင်းဆိုဒါဆိုအမွေတွေမျောလင်းဝင်မရှိတော့ဘူးဟုတ်လားအဲ့ဒါဆိုရင်ဒုအတွက်ကအခုကြီးပဲကြာတော့မှာပေါ့เออဟုတ်တယ်ဒါလုတ်ပိုင်ခွင့်ရှိတယ်ဆိုပြီးတော့သက်သက်မဲ့ထင်တိုင်းချက်လဲတာလုံးဝမတရားဘူးကွာဟုတ်တယ်ဒါအာနာရှင်ဆန်တာကဲအပူကြီးပြောနေတော့အခုတို့ဘာဆက်လုပ်ကြမလဲဆိုတာကိုပဲစဉ်းစားကြလူချင်းရမှာလေဒါရာချင်းတို့တို့ချင်းပေါ့သူတို့ကရှစ်နေတဲ့စီစဉ်ကိုရီးယားလည်းရှစ်နေတဲ့ပြန်ရှင်းရမှာပဲဒါပဲအဲ့ဒါဆိုမိုက်တယ်ကွာကဲဒါဆိုအားလုံး okay တယ်တော့ okay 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 ยากโกเกแม่บ่รู้ผิดตาเลยกว่าฮะเย็นไล่ล่ะบ่มาเลยบ่เปียวบ่ผิดหรอกซินซ่าเลยเลยลงจ๋าบ่เนี่ยแหละกว่าบ่ซินซ่าเสียหลุเลยอารมณ์อ่ะโอเคซวยแม่แหละโอเคอ่ะมาบ่เฮ้ยอ๋อบ่รู้กันแล้วลุไม่เอาอูเลยแม่อ่ะแหละบ่าจ๋าตัวยังใหญ่กว่ากว่าลงเนี่ยตลอดๆตัวดินโนไม่ตีจ๋าอูล่ะมึงสึกโทไถมาบ่กูนี่ฮะมาอูไถมาอูกูอ่ะอจีเอ้อจีหมดโหลပြောနေတာဗောအကြီးလောက်တဲ့လူတွေကသူတို့ဗောဘာမတရားတာလုပ်လို့လဲသူတို့တော့ကောင်းမို့စီစဉ်ပေးနေတာအဲ့တော့ဘာလို့ကန့်လန့်တိုက်နေလဲဒင်းတို့လည်းတွေ့အောင်မယ်သူတို့ကကိုဦးပေါ်မှာအထင်လွဲနေကြတာအော်ကိုကမဟုတ်တာလောက်တာမှမဟုတ်ပဲလीအဖြေတကူကတော့ရှိရမှာပါကိုကြီးမိုးပွင့်သဘောတော့ဘယ်လိုအကြောင်းလဲမှပြဿနာမတက်စေချင်ဘူးကိုတို့ညီကိုတွေဥမဖွဲတိုင်းပြဲပဲရှိစေချင်喂，该谁么啦？他们，哦，奥班马的开的车对吧？你不是背他？我小偷还没搞明，俺们谁？哎呀，明天老师给我五岁的讲信了。哎呀，俺明天还没交啦，给我五岁还信了喽？算了喽，这个包包包交你。他们有你了？嗯，他们还真的不是背他走？哈，哎呀，明天我接他了。哦，明天老妈妈搞么？我妈来搞啊。ဒုက္ခပါပဲဘဝင်ယူယူတယ်ဆိုတာဒီလိုកောင်မျိုးတွေပြောတာဖြစ်မယ်ကောင်းရာကျွန်တော်ဘာကူပေးရမလဲခမ ्या ကူညီစရာမလိုနားထောင်မှုပဲတို့တာဟုတ်ကဲ့ပြောပါငိုးပွင့်ဟာခမ ्या ရဲ့ဇနီးဆိုနားရဲ့အချစ်ငါကမိုးပွင့်ရဲ့ပထမယောက်ျားဘာပြောလဲကွာစိတ်ကိုချောစိတ်ကိုချောပြီးခံနေနားတော်စမ်းပါဟာနိုင်ငံသားတွားနေတော့မှာမိုးပွင့်ရဲ့ကြီးတော်ရမိုးပွင့်ကိုနမရှင်ပိတ်မင်းလည်းပြေးသားခဲ့ဟဲ့တော့မင်းပါရတာပြောနေရမင်းငါမင်းတော့ဘာပါတွားဆိုလဲတွားမှာပေါ့အခုတော့ပြောခဲ့မယ်မိုးပွင့်ကိုဘူလာပိုင်ရှင်စုပြန်ပေးရမယ်ဆိုမပေးနဲ့မှတ်လားဘာပြောလဲဟဲ့ဟုတ်မစိတ်ကိုထိမှာကွာငါကြားလိုက်ပါလေမဖြစ်နိုင်ပါဘူးကွာမဖြစ်နိုင်ဘယ်ငါ့ကိုတိုင်းရလာပြောမလားကွာမင်းလည်းလူကောင်းဆိုရင်တော့အဲ့လိုလာပြောမှာမဟုတ်ပါဘူးကွာပြီးတော့မိုးဝံပြပြောတဲ့လူစားတွေမဟုတ်ပါဘူးမစိတ်ရေးထားပြီးစဉ်းစားကြမှာကွာနော်တော်ရီထပ်မပြောနဲ့တော့ဒီရှင်ဘာဖြစ်လို့ကျမအိမ်ဖုံးဆက်နေတာလဲတော်ထပ်မနောက်ရှက်ပါနဲ့နော်ကျမတောင်းပန်နေတာပါနောက်တစ်ခါဖုန်းဘယ်တော့မှထပ်ဆက်ပါဘူး
ชานะควะเนี่ยมวยเฮามาบาผิดล่ะเนี่ยบาเจอล่ะบาเจอล่ะบาเจอมาเลยเมียเฮาโลจ่อปุ๊โลบ่แลเจ้านี่เปียวนี่ล่ะเลยงาเมียนมามาตางนี่ก็เล่บไล่ขึ้นน่ะกว่ามันไม่ซ้ําหรอกบาขึ้นน่ะล่ะเว้ยบาโนนามเลยบาขึ้นน่ะเลยนี่ไอ้นี่ก้าวล่ะฮะเปียวเราไม่ยาต้อดูเลยบาต้อดูเลยดีต้อดูอ่ะหมู่ตาดิก็ปู่ย้อมซ้ําเลยต้อดู ติมาเมงงาตะลอกตากูเนี่ยงาแกงามาติอูญาม่านี่ฮะฮะบาเลยบาเลดาลูมี้โลเมญนาเป็ดดาล่ะอเล็งบอโลชัดตัวได้เมญนาล่ะอะมาโหชินเปียวเลยตะคู่มาบ่ปูเอ้เมยอ่ะดาบ่ฮู้คืนไปญีนนี่เมยอ่ะยอกจาฮ้องกูเนี่ยงาลาเปียวไปไม่มาญีนเจ๋เลยเปียวเราชินยงนาอ้องน่ะบ่ชิกูลากูเยฮะอะมาเนี่ยมันไม่คว้ซะนายมุล่ะตุนเนี่ยเปียวให้ลาซั่วซ้วยนี่เนาะตีไม่คันนายมุติีไม่กะเนาะเมยอ่ะบาลุจินโลเลย ว่าอยากจะเอาแน่จริงๆตัดจริงล่ะดามาหมดมีงั้นตะหลอกจริงเปลี่ยนตัวจริงล่ะตั้วใจจริงล่ะยืนโลยาดิว่ากูอู้โดอ่ะนมาชุ่มเป้ยเวรแล้จุ่รอมาท้านหน่ายมูน้าเลยล่ะโมปุ่ยอ่ะขะน้าเยสมีสุนี่ง่าเยอะจริง นากาโมปุ่ยปฐมยอกจ้ะไอ้ป่วยเป็นสติปันน่ะอ๋อเนี่ยงาป๊อกไล่จ้ะบู้กุมมาว่าเนี่ยแหละซอรี่ๆงาหูกองตากูก็ดรอซะถั่วมึงก็ป๊อกไล่จ้ะเฮ้ยอ่ะไม่ไอ้ตากูเปล่าได้สึกาแบบไม่ยุ่งนี่ล่ะตัวอ่ะโมปุ่ยสิโหแลฟุ้งเสร็จเด้กว่างากูไรตุ้ยล่ะอะจังงาเนี่ยโมปุ่ยเนี่ยสึกาดิมาพี่ว่าพี่โมปุ่ยบ่าเปล่าเลยตัวอ่ะโมปุ่ยญีนน่ะบ่กว่า แล้วเสร็จแล้วถ้าจังหมดแล้วแม่ไอ้มันเปลี่ยนแม่ดีมาลาอ้องนี่ล่ะโอ้แต่งกูอเป็ดอเป็ดน่ะนครทุ่ถั่วมันเนาะเมนูตุ้ยทุ่ดอนี่มาบ่กว่าเมนูโมบ่เนี่ยเตชาตุ้ยดิเกษเอาชิ้นละเองมั้ยอเป็ดชิ้นตัวดิอะหลุช่องนี่เลาะอเป็ดมันเบ็ดจ่อมายามมาหมูกูเฮ้ยกูก็เปียกอ๋าโมบ่เองอ่ะถั่วตัวล่ะตั้วสิบ่กว่างานินชะล่ะมาหมูเว้ย ตั้วตุเปลี่ยนน่ะเปลี่ยนไปสิบ่ถ้าเว้มล่ะอ่ะกูไม่เอาตื่นพี่รอไอ้หม้อถอดตัวขึ้นมาบ่แม่นแหละกว่าเปลี่ยนไล่ขอไล่บ่าบ่รู้ขอมาแหละกว่าตู้เป็ดตู้ตีโลเปลี่ยนตัวนี่มาบ่ไล่ก่อนนี่น่ะเปลี่ยนจ่อผิดตัวมาบ่กว่าดาปโยคะปโยคะเว้ยกว่าอ๋อปโยคะส่วนเนาะยัวเด้อ่ะโกตีนแจ้งเนี่ยเสียจ้องนูตั้วขึ้นไล่มาดิ ดิไม่มาบ้านี่น่ะทุกคนไม่เปล่าเนี่ยมันบ้าเด้อโมมึงอ่ะคงมาตั้งแต่ตะบี้เส้นใหญ่บี้เปลี่ยนน่ะฮึเจ้าก็รอทินมาเว้ยตอตู่มากะตอไตมะลงว่าอะต้องไม่จักอือตู่รอญีโกรวยก็ไม่มาเนี่ยตะบี้ไอ้เนี่ยอยู่ตะเลยดิไอ้မျိုးมาปฏิบัติน่ะไม่ผิดหรอกเบญ้อกว่าพี่อ่ะมาတော့เอ้ปโยคะสรแล้วไอ้ด่ากูเปล่านี่ล่ะเปียกูอ่ะมองนึกตัวบ้ามาผิดล่ะน่ะหมูเนาะตู่เนี่ยญีอ่ะไม่มานี่เนี่ย ညီပြီးတော့ပတ်ချုပ်ကုန်တာအဲ့ဒါအမလေးအမပါရဲ့တို့မြို့သူတွေအမြန်ကြောက်တူမလေးကိုပြိုက်စရာလားကျမဝွကျွေးလိုပဲထားလိုက်ပါပါကြီးရဲ့ဖြစ်သည်များကြောင့်အကောင်းပဲပေါ့ထားလို့ပဲဖြစ်မနေငါကိုယ်တိုင်မောင်မှုကိုတွားတွေ့မယ်တွားတွေ့မနေပါနဲ့ပါကြီးရဲ့အခုချိန်မှာသူတို့ကအနာအတက်ဈေးချက်မရှိဖြစ်နေကြတာသူကျမတို့ကအတန်ရောစဉ်ရှိရဲဆိုရင်သူလိုက်လာမှာပေါ့ ကိုလိုက်ချင်တယ်ရေဘောခနဲ့မှာသတိမရဘူးကျွန်တော်လည်းသူ့ညီညံသွားပြီးတော့စေရုံတော့မှတ်ဖို့ရေးစီဖုန်းဆက်လိုက်တာဆိုရင်ခုနဆရာဝန်ထွက်လာတော့မေးကြည့်ရောချောက်ကဆိုရင်ဒီလိုထိပါရင်တော့ချောက်ကနေရမယ်မရဘူးမရဘူးကိုလည်းဒါချောက်ကတကယ်ထုတ်လို့ရမယ်ဆိုရင်ကိုကျိုးနေပြီချက်ပါတယ် ไอ้หลูတော့အဖြစ်မခံဘူးညီမရေဒီကိမှာနေပညာလည်းတိုးတက်နေပြီပြီးတော့တကယ်လို့သာကိုလတ်အတွက်ကြောက်ကလဲရမယ်ဆိုရင်လေကိုဦးရဲ့ကြောက်ကကိုလတ်အတွက်ကိုပေးမှာပေါ့ရှင်ကိုရကိုလတ်အတွက်ကြောက်ကလို့မေ ဒါ
ကျွန်တော်တို့ပါပဲ။ဟိုလူနာတဲ့သွေးသွင်းဖို့လိုအပ်နေပါလေရှင်။လူနာရဲ့သွေးမျိုးစားအားရှိနေတဲ့ကိုသွေးပါ။သွေးမျိုးစားပြလို့ရှိပါသလား။ကျွန်တော်အေးသွေးဗျ။ကျွန်တော်ဦးရောပဲဗျ။ဒါပေမဲ့ ကိုတို့ပြန်အောင်မပြောဘူးလေကျွန်တော်ဒီကကိုတို့သွားရမထိုးမိချင်တာဗျထိုးစားပါကွာထိုးစားမရဘူးပဲထိုးလိုက်စမ်းပါကိုတို့တော့အတော်များကြီးကိုပဲထိုးစားပါကွာအရာထိုးလိုက်စမ်းပါကွာဟုတ်ပါဘူးအားလေးမှားပါတယ်ငါ့ကိုလည်းထိုးတယ်ဘာလို့ ကိုယ်လည်းခွဲစိတ်ဖို့တော့ဘာမွေးလို့လဲလားမရရအောင်ရှာအားမှာလို့ဘာလို့ဘဝမ်းရှာကြပါဦးရှာပါဦးရှာပါဦးဟဲ့စစ်တာဟိုလည်းဖတ်တယ်ရှူကြည့်ရအောင်ချက်ချက်ဟဲ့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 ဟ
ဒီမှာစပါရှာတဲ့ငွေရောလားလိမ့်စင်းချုပ်ပေးထားတာဟုတ်တယ်နော်ဟဲ့ဒီမှာငါတို့နာမည်တွေအလိုက်အမျက်ငွေတွေကိုခွဲပေးထားတာပဲဟာမချမ်းချီတို့များအစီယုံးဆိုတဲ့နာမည်နဲ့ချမ်းဘန်းဘန်းငွေတွေသွင်းထားတယ်ဤတော့ငါတို့ဆိုရဲချီတို့မှာငါမတို့တော့အထင်မှားမိတာပဲထောက်ထင်မှားငါမဟုတ်ဘူးအိမ်ကောင်လည်းစင်းသွားတယ်ဘာဆိုဘာမှလည်းရှိမသွားပြီးတော့အားလုံးတို့ရပိုင်ခွင့်တွေလည်းအညီမျှခွဲပေးထားသေးတယ်ဘယ်နဲ့သားကဘယ်စံကြာအဲ့ဒါလားကျွန်တော်ဘက်ကတော့စာရွက်စာတမ်းတွေကိုအစင်းင်းလုပ်ပြီးပါပြီအဲ့တော့ဟိုမဆူဆူတို့ဇနီးမောင်နှံ6တွဲလုံးလက်မှတ်ထိုးပြီးတာ ਨੇ ရုံးတော်ကိုတင်လို့ရပါပြီအချက်လက်တွေအားလုံးလည်းပြည့်စုံနေဆိုတော့အမွေခွဲဖို့ကတော့အဆင်ပြေသွားမှာပါကျွန်တော်တို့အမွေမခွဲပါဘူးရှင်ဗျာအာစီအာစီဘာဖြစ်လဲအာစီပွေအာစီပွေဘာပါပွင့်လို့လဲကွာဘာအားကမဟုတ်အာစီရဲ့ပွင့်အာစီရဲ့မိုးပွေတွေအာစီမိုးပွေမိုးပွေဘာဖြစ်လဲအာစီမိုးပွေတဲရောက်နေကျွန်တော်ကိုယ်ညက်စီနဲ့တအားတွေ့ရတာဟုတ်လားဟုတ်ကာကူတို့တပ်ပွေလိုက်တာ ਨੇ တကွက်ရွှေလာအာစီရဲ့ချက်ကတော့ရေးလဲပြေးတယ်ဗျာဖွက်တိပဲအဲ့ရေးချင်းကွာဒီဘက်ကွေရင်ดีตักโอเวอร์กวยโหตักคลอนี่เปียวๆงะตะหลอปองเปียวๆเปียวจินดูเปียวกว่าตากูรอสั่นมามาเว้ยมัดทาอะสิอะสิจรบาเซ็ดลุกไปอ่ะมะสิมิ้นโตเตลิสิยกเผ็ดดูตั๋วหลงๆลอกๆดู6รอบพอมะผิดผิดแต่นี้เนี่ยงูป่วยกะสิย่องขอเก้
不会，不会，这小马呢不会啊。你讲你那个，我不用牛的赛跨了吧，是吗？也是那家，不会，够酒品的了。不会啊，够死要命了，对吧？没急了，得野马鱼，够酸吧？如果哪样了，多了看你要玩嘞。不会，不会的。看见你眼干光了呀？交给了没提多少嘞 ？Operation 那么老来呀？第一遍嘛，提下来等下再打完就行，谁用完了谁留下来。今朝你有可能比有的在上小学的接触这么来噻？该你过来 AC 在干啥讲呢？过来呀，被阿姑妈给塞的呀！那姑，那塞没进，干么忙完嘞？好干阿哥伊，过来。过来了，都有的，过来陪他吧。对的，陪他们。过来都啊，交给大路阿老妹做的。过我都要交给我陪我生的平安的。姑爷真好帮忙，俺老张太有人气了，姑爷。过来呀，你问你妹不？真好帮忙的姑爷。姑爷帮忙，真忙呀，这位。怎么困得把鬼呢？下班的过来呀！今朝阿龙嘞，我有找我妈妈，找我妈妈过去，我把人弄掉，干嘛干嘛去？下班的赶紧留言，要不然你那种办法，就说了，等的也不回来，你不忙，这谁忙？阿妈的都不在了，没有阿龙过去，你这边过，真不行，困得吧。你屋里啊，老二姑老，吃吃喝喝，洗洗漏漏的啦，你呀，你是强盗。小表的面相呢？比如没搞嘛联盟啊，超级的带来这里哇，俺拢送他妹妹。不打外国人，俺没文化，别忙了，会搞点过来。好在可以，这老罗对不起你，是不？不会掉些细节的，包括那个可以啊。好过来可以啊。过来嘛，过来嘛。啊，我朋友好么还得表为四岁他了过。都没什么声音。啊，二十天吃多了，看刚刚买过喏。呀，明天晚不刚买就表了。对呀，没当了，没当了，我低表你了。喏，俺苦了些多路，俺路里阿龙购物不嘛，哪里没得压多着，没不了个。俺那是后头吧？你莫说，俺路购物不嘛，哪里没路边路牛嘛？比亚的边表么的家伙呢？哇，苦了，苦了你苦的阿龙，吃吃看看，洗洗漏漏，撇多余嘞。呀，刚走嘛，没不了。嘛，刚那都苦了些嘞，姑爷。啊，巴里边，苦是路线。马路里也没咱住的嘛，妈妈没问题，路那边的瓜。嗯，俺家啥来着？表啥呗？现在咱楼下马路。对吧？哎，俺当门当门没呗，俺说困了来吧着瓜。困了吧的瓜，困没了哪一家？叫我来帮忙洗瓜。
။အညီပြအားလုံးကိုစီကိုစီစိတ်ချမ်းသာကြရဲဆိုရင်ကိုကြီးလည်းစိတ်ချမ်းသာပါလေ။ကိုဦးတော့ကတော့တွေးမနေပါနဲ့ကွာ။ဒါကိုဦးထိုက်နဲ့ကိုဦးကန်လို့ပဲသဘောထားလိုက်ပါ။သူ့ကိုချစ်ခဲ့တာပါပေါ့ကိုဦးလေမိုးပွင့်ကိုချစ်လွန်းလို့လဲတဝင်းနေတိုးအစိုးရင်နေလွန်ပြီးကိုဦးပြောမိပြောတာပြောခဲ့မိတာပါကွာဒါမဲ့အခုချိန်မှာအဖြစ်မှန်တွေကိုသိလိုက်ရတော့မိုးပွင့်ပေါ့ကိုဦးပို့ပြီးတော့လဲချစ်လာတယ်ပို့ပြီးတော့လဲတန်ဖိုးထားလာတယ်ကိုဦးလေနောင်တတွေလဲရနေပါပြီကွာကိုအမောက်ကိုတိတဲ့အချိန်မှာသူ့ကိုပြန်တောင်းမှန်ခြင်းနေမယ်လေကိုသူ့ကိုရင်မဆိုင်ရဲဘူးကွာတကယ်တော့ကိုဒီကရောင်းတာကြာလိုက်တာကကြာပြီပဲဒါရောင်းတာမဟုတ်တော့ဘူးကရောပြီးအသေးဖတ်ထားတာလွတ်သွားမှဆိုလို့ချစ်သူတွေအားလုံးလည်းအခုမှပဲစီစီလုံးလုံးနဲ့ချစ်သူများအစည်းအဝေးကြီးဖြစ်သွားတော့တယ谁让人去路过被告他妈妈站在路